เจซูรอရှင်เอกมหาปันฑิตโมกุเสียรอพระอาจารย์อมราปุราမြို့มงคลยิตตาตมายงจีบ่อတွင်ณเยสนละ 봐เสียอ่อนลงอ่ะไม่ติเกรอบาผิดจักบาเลยไม่ติเกรอตันตระชีเลยสรแกติระกาจะอุทธะพุทธติจักอ๋อดาဖြင့်ดากะธรรมะรู้ชี้หน่องเปลี่ยนได้ปกโกก็ပြောดาล่ะจัตตุเลยชี้หน่องไม่เปลี่ยนได้ปกโกก็ပြောดาล่ะสรแกเมฆงหาถั่วล่ะเลยเออพระยามาละ အတိတ်ကိုအောင်းပြီးနိုင်တဲ့ဉာဏ်ရရှိအနာဂတ်နောက်သိတဲ့ဉာဏ်ရရှိသစ္ဆုတ်ဗံသိတဲ့ဉာဏ်ရရှိတော့ဒီဉာဏ်ရှိတဲ့ပုဂ္ဂိုလ်ကပြောတာအတိတ်ကသူနေခဲ့တာတွေအကုန်ပြန်တွေးလို့သိပါတယ်အနာဂတ်ကိုလည်းသတ္တဝါတွေအတွက်တွေးလိုက်ရင်သိပါတယ်ကိုယ့်အတွက်ကိုလည်းသစ္ဆုတ်ဗံတွေးလိုက်ရင်သိပါတယ်အဲဒီလိုသိနာကသစ္ဆုတ်ဗံကာလကုန်မှသိပြီးသိတဲ့ပုဂ္ဂိုလ်ကပြောတာ
တယ်မှန်ပါဗျာဒါကြောင့်မင်းတို့ကသစ္စာသိအောင်လုပ်ပါကွာသစ္စာမသိလို့ရှင်ဥပိ္ပနာဝေသံဃာကြီးရရှည်ကွာသေသေးချာဟောပြီးဒီကကထားတာလဲဩအမြင်ကျဲတဲ့ပုဂ္ဂိုလ်ကပြောတာပါလားဆိုတာသေသေးချာမှတ်ပါမှန်ပါဗျာဘယ်ပုဂ္ဂိုလ်ကပြောတာအမြင်ကျဲတဲ့ပုဂ္ဂိုလ်ကပြောတယ်ဆိုတာသေချာချာသေချာပါဗျာဩကိုရောကြီးကဟောကြတယ်လို့ခင်ဗျားတို့ကမျိုးသုံးလင်းနဲ့ရှားထည့်ပြီးမသုံးလိုက်ပါနဲ့မှန်ပါဗျာကိုရောကြီးကပြန်ရှင်းအောင်ပြန်လို့ပြောကြတာပဲဆိုလို့ရှိရင်ဖြင့်ဘုန်းကြီးများကမကြိုက်ဘူးတကားကြွေးမှန်ပါဗျာဒီလောင်သုံးလာတဲ့ကသူလျှော့စည်းမှန်ပါလျှော့စည်းကိုသွားတော့မလို့ဆိုတဲ့အဓိပ္ပာယ်ပါလားမှန်ပါဗျာကိုရောကြီးကတော့ပြန်ရှင်းအောင်ပြန်လို့ပြောကြတာပဲဆိုတဲ့တကားတကားတိတ္တုပဲသေးကြတဲ့နေကြတာပဲတဲ့ရှော့အောင်လို့လားတက်လာအပ်တဲ့ကျိုးစားလုပ်ပါမယ်ဆိုတဲ့အတန်းချောမလို့လားရှော့အောင်လို့လားဆိုတာကဲခက်ကြီးရှော့ပါဘူးဘုလားဘုကျင်းနာပြီကျင်းနာပါဘူးခင်ဗျာကိုရာကြီးကပြင်ရှင်းအောင်မြင်လို့ပြောချတာပဲလို့တရားသွဲတရားကျွဲတော့ဒီလိုလေးမသုံးလိုက်ပါနဲ့နော်ဒီလိုသုံးလိုက်လို့ရှင်းရှင်းကိုယ်ဒုက္ခကိုရှာတဲ့လျှော့ရေးကိုပဲနဲ့ကိုသိမ့်ပိုက်တော့မလို့ဆိုတဲ့အိဗေကရောက်ပါတယ်။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီဟောရှာတယ်ဟောရှာတယ်လို့ဆိုတာခင်ဗျားတို့ကတရားကြည်ညိုတဲ့အတန်လို့ချမ်းနေတယ်။သူလျှော့မလို့ပြောလျှော့မလို့ထွက်လာတဲ့အတန်လို့ဆုံးခဲ့တယ်ချက်တယ်မလား။သူလျှော့မလို့ထွက်လာတဲ့အတန်ဆိုတာသိကြပါလား။အဲ့ဒါကြောင့်ယင်ဘလိုလိုနဲ့ကိုယင်ဝကိုလှမ်းနဲ့ထိုးတဲ့အသံမှန်ပါဗျာယင်တလုံးလုံးနဲ့ဗျာဟုတ်ပါဗျာကိုယင်ဝကိုလှမ်းနဲ့ထိုးတဲ့အသံဆိုတော့ကိုဒုက္ခကိုမဖြတ်ချင်တဲ့အသံမှန်ပါဗျာဒါကြောင့်ဒကာဓမ္မတို့အိမ်ကြလို့တိုးတိုးတောင်မသုံးလိုက်ပါနဲ့မှန်ပါဗျာခွန်ကြီးရတယ်ဖခင်တိုင်းမှာဟောရှာပါတယ်လို့ဟောရှာပါတယ်လို့ကိုမသုံးနဲ့သုံးလို့ရှင်ချော်သေးသူသွားရမယ်အပန်းအသေးချာပြီတို့ကမလုံနိုင်ဘူးဆိုတော့ပြန်လှည့်တော့တို့ကသားနဲ့သမီးနဲ့စီးပွားရေးနဲ့ဘုရားကြီးကလည်းဟောရှာတယ်ဘုရားကလည်းအလွန်မရှင်းအောင်မြင်ပြီးပြောရှာတယ်အတုလိုက်ပြီးကတော့ဘုရားကြီးတပည့်သားဖြစ်တဲ့ကိုရောကြီးကလည်းတို့ဘောကဲတင်မယ်လို့ပြောရှာတယ်တို့လက်ပိတ်ထိုးတော့ဒီရှာလေးဖြင့်မသုံးပါနဲ့လို့ပြောလိုက်ဘယ်လိုကြောင့်ဒီရှာလေးတော့ကန့်ကွက်ပါလိမ့်မလဲလို့တကယ်တည်းကကြွတော့မွေးဖို့မလိုဘူး။လိုပါဗျာ။ကိုယ့်ဟာကိုလျှော့တော့မလို့သုံးတာဖြစ်နေတော့ကြောင့်ကိုယ့်အကြောင်းကိုသိအောင်လို့ဒီကိုရာကြီးကဟောချတာဘုရားကအဋ္ဌိနာကဘိသုဗံကာလသမတိပြီးဟောချတာဆိုတာကိုသုံးဖို့မသုံးနဲ့။လိုပါဗျာ။ကြီးညိုသလိုလိုနဲ့ကိုယ့်တခါကိုလျှော့ပြီးတဲ့ကာလငါဒီမလုံနိုင်လေဘူးဆိုတဲ့ဘက်ကိုလှဲ့မလို့သုံးတဲ့အတန်ဆိုတာကိုကျေနပ်ပါ။လိုပါဗျာ။သဘောပါပါဗျာဒါပြန်တရားဓမ္မသစ္စာမသိရင်သံဃာရှိလေးမကွာဘယ်သူကဟောလဲမရပါဘူးဗျာအဲသစ္စာသိအောင်လုပ်ပါသစ္စာမသိရင်သံဃာရှိလေးမကွာလို့ဆိုတာ
ခင်ဗျားတို့သိသိကြကြမှာပါဒီတိုင်းတော့သစ္စာသိပုံလေးခွန်ကြီးခြေဘင်းကနည်းနည်းပြောပြနေတာကတရားဓမ္မတွေသစ္စာမသိတဲ့ပုဂ္ဂိုလ်နဲ့သစ္စာသိတဲ့ပုဂ္ဂိုလ်အလွန်ခြားနာအမှန်ပါဗျာသစ္စာမသိတဲ့ပုဂ္ဂိုလ်ကတော့ဒီဘဝကသူတည်မနေသင်္ခင်းကနောက်ဘဝလူကောင်းနတ်ကောင်းဖြစ်ရရင်တော်ရောတော်သေးရဲ့ဒါကြောင့်ဘဝကောင်းစားရေးလောက်အောင်မှာပဲဆိုတဲ့ပုဂ္ဂိုလ်ကသစ္စာမသိဘူးဒီဘဝသုတေမလေးသင်္ခင်းရလို့ရှင်လူကောင်းတတ်ကောင်းဖြစ်ဖို့ဆိုတော့လူကောင်းတတ်ကောင်းလားနောက်ဘဝဇာတိဇရာမရဏလာမှာလားလူကောင်းတတ်ကောင်းပါရဲ့လားမပါတော့သစ္စာလေးလာမှာကိုသူမသိကြတဲ့ဒီဘဝကသုတေမလေးသင်္ခင်းရလို့ရှင်ဖြင့်နောက်ဘဝလူကောင်းတတ်ကောင်းဖြစ်အောင်တော့ကိုကြိုးစားမှာပဲဆိုတဲ့ဥစ္စာတကယ်ကျွေးအတန်ကောင်းသလားသစ္စာမသိကြပဲအပန်ကောင်းလို့သစ္စာမသိကြပါဘူးအဲ့ဒါလူကြီးကလည်းဒီတိုင်းမှဆုံးမှပဲနင်ဒီဘဝအယုတ်ဆိုးကြည့်တဲ့ဆင်းရဲသာသာမိဖြစ်နေတယ်နင်နောက်ဘဝဒီတဲ့ဆုံးမှပေါ့လူကြီးကလည်းသစ္စာမသိတော့အဲ့ဒါနဲ့အယုတ်ဆိုးကြည့်တဲ့လည်းပြောင်းအောင်ဆင်းရဲသာသာမိမှလည်းနောက်ဘဝနင်လို့အောင်နင်ဒီကားလို့ဆိုလို့ရှိရင်လောဘလာဟအဲပြည့်တတ်တဲ့ကုသိုလ်တွေလောဘလာဆိုတော့ဟောတဲ့ပုဂ္ဂိုလ်ကလည်းသစ္စာမသိသိပါရဲ့ဘောရပုဂ္ဂိုလ်ကသိတာမရှိပါဘူး။နားရပုဂ္ဂိုလ်ကလည်းသိတာမရှိပါဘူး။အင်းမသိတဲ့ပုဂ္ဂိုလ်ကလမ်းလေပြနေပြန်ပြီ။မသိတဲ့ပုဂ္ဂိုလ်ကတော့လိုက်ပြန်ပြီ။သိတာမရှိပါဘူး။မသိတဲ့ပုဂ္ဂိုလ်ကလမ်းပြ။မသိတဲ့ပုဂ္ဂိုလ်ကတော့လိုက်နေပြန်။သွားရင်တကယ်သိရ။သွားရင်လား။အဲ့ဒါကဘာလဲကိုယ်ဉာဏ်နဲ့ကိုယ်ရင်စဉ်းစားတော့မှ။အိုးတို့ရရရဲ့ပြန်မှာသုံးနှုံပြီးကာလအင်းဒီလူကြီးကောင်းမြတ်စွာပြောတယ်ရဲ့လို့တို့ကပြင်ကိုယ့်ပဲစိတ်ကပြီးဒီကလာနေလိုက်ကြ။အင်းလူလူပြောတဲ့တရားကပြင်သစ္စာမသိတဲ့တရားဖြစ်သောကြောင့်သံဃာရှိပါဘောလားဆိုတာကိုယ်တိုင်တွေးကြ။ဒါကြောင့်လည်းမသိခင်တော့ကောင်းဆောင်ကြီးလို့ပြောလို့ဒီသာမျိုးတွေတော့သုံးခဲ့တာပေါ့ဗျာ။သုံးခဲ့ပါဗျာ။သုံးမဲ့သုံးရဆိုတာဒီကိုယ်သုံးကသစ္စာသိတဲ့သုံးလားမသိတဲ့သုံးလား။မသိတဲ့သုံးပါဗျာ။အော်မသိတာကောင်းဆောင်တော့မလိမ္မာရကနောက်ပဲလိုက်ပြီးကရဘဝကောင်းစားရေးဘဝပြည့်ရေးကိုမလုပ်ခင်းနဲ့ဘဝကောင်းစားရေးလုပ်လိုက်တဲ့အခါကျတော့ဆွဲသူလည်းကြောက်ဒါကလိုက်သူလည်းကြောက်ကြတယ်နှစ်ယောက်ကြောက်ကြသွားတယ်ဆိုတာသဘောကျဒါကြောင့်ဘုရားရှင်ကိုရမေကြီးကသစ္စာမသိသိအောင်လုပ်ပါကွာသစ္စာမသိရင်သိအောင်လုပ်ပါကွာမသိရင်သံဃာရှိတော့သံဃာဆိုတာကအပြောလေးကသံဃာလို့ခြူသလားဒုက္ခကမသေးလားမှန်ပါပါဘုရားသံဃာဆိုတာကဟောဒီဝက်ပြစ်ပြီးကာရသမယပြစ်ထဲမှာလမ်းဆုံးပြီးဟောဟုံကကြက်ပြစ်ပြီးသမယပြစ်ထဲလမ်းဆုံးတာသံဃာခေါ်တယ်မှန်ပါပါကဲဘယ်သံဃာကြိုက်လဲဝက်ပြစ်ပြီးသမယပြစ်ထဲလမ်းဆုံးတဲ့သံဃာရဲ့ကြက်ပြစ်ပြီးသမယပြစ်ထဲလမ်းဆုံးတဲ့သံဃာရဲ့ပိရစ်ပြစ်ပြီးသမယပြစ်ထဲလမ်းဆုံးတဲ့သံဃာရဲ့အဲ့ဒါသံဃာပဲတကယ်ကျဘယ်သံဃာကြိုက်တယ်အဲ့ဒါသံဃာရှိတယ်ဆိုတော့ယင်နော်သေသေးကြကြစဉ်းစားတော့ငါသူများပြည့်ကျဲလမ်းဆုံးတဲ့ဘဝကြီးဖြစ်ရတော့တော်လောက်ပါပြီသံဃာဖြင့်ဖြတ်ကြပါတော့ဘုရားသခင်ကိုရမေကြီးကတိုက်တွန်းဘုရားသခင်ကိုရမေကြီးကြီးသတိတဲ့ဘုန်းကြီးများကလည်းတိုက်တွန်းတော့ကြောင်းဘုန်းကြီးတို့ကဓမ္မတွေမှာသစ္စာမသိရင်သံဃာရှိတယ်ဆိုတာသေချာမှတ်ပါသစ္စာမသိရင်သံဃာရှိတယ်သံဃာဆိုတာဘာပါလဲလူများပြည့်တဲ့လမ်းဆုံးပါလားသံဃာရှိတယ်လူများပြည့်တဲ့သာဘဝါဘဖြစ်တဲ့လမ်းဆုံးပါလားသံဃာရှိတယ်သဘောကျသံဃာဆိုတာဘာပါလဲလူများပြည့်တဲ့ဘာခေါ်ကြလဲအဲ့ဒါဘာခေါ်ကြလဲကဲဒီသံဃာလည်းဘယ်လိုလဲရှင်ကြဘယ်မှမလဲခြင်းသစ္စာသိအောင်လုပ်ရလိမ့်မယ်။မှန်ပါဗျာ။သဘောကျ။ဘယ်မှမလဲခြင်းသစ္စာသိအောင်လုပ်ရလိမ့်မယ်။သံဃာဆိုတဲ့ကဒါကတိဋ္ဌာန်သံဃာလေဘုံပြောတယ်။မှန်ပါဗျာ။အပေသံဃာလေဘုံကြတော့တော့ကြလောကုံငြိရကြတော့တော့ကြဝိသိကြတော့တော့ကြကြလို့ရှိရင်ဖြင့်ဓမ္မတို့အမြင်မျိုးသံဃာရှိတဲ့ငင်းငယ်120တွေလှဲ့လိုက်။ဒါဘောဘယ်လိုလှဲ့ခြင်းလုံးမေးရင်မှန်ပါဗျာ။လဲရတာပါခေါ်ကြမယ်ဒါဖြင့်အဲ့ဒီပုဂ္ဂိုလ်တွေဘယ်နဲ့ကြောင်းအင်းဒီသံဃာတွေတွေပြောင်းလဲနေရပါလိမ့်မလို့မေးလို့ရှိရင်ဘယ်လိုဖြေဆွတ်ကြပါဩော်ဒါဖြင့်သ
thích xa thì ông lưu lệch bà sửa đại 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 tích tuyên áp dạng đế mình quá là phía khen cổ rô mê dì à thích xa gù ngà em mất dạng mình chê rê bà gù à bió rô chồng à yếu dì là yếu bì bình hoa bà rô sửa đại sạc à mà lông xì đi em mất dạng mình chê rê em mất dạng mình chê rê bà gù à mà lông gù chì dông mà rà lê gù lê gà rà mà rì thích xa thì gù yê gù มีเมียเราจี้เจเจมาเลยสู่เราเราก็เลยมาเลยแก้ไขดีกว่าอมินเจเรปกัวเปล่านะแม้งกว่าเด้อเดี๋ยวก็ปกัวก็อุมาตะกะเด็กก็ทิศาติเจนเด้ตะกะเจเรทิศาเปล่าเด้ผู้นี้ก็ทิศาเปล่าเด้ถ้าบ่าတော့ตะกะเด็กก็ทิศาไม่ได้ยังตามอะไรชื่อเลยสู่ลูกทิศาติอย่างจุเปล่าไปบ่าโตต้องมันดอกกูทิศาติเรปกัวเจ๋ไก่ ဒါပေမဲ့ကိုခင်ဗျာလမ်းချက်300ခုမယ်နေ့လည်းလမ်းချက်300ခုခံရတယ်နဲ့လမ်းချက်900ခုခံပြီးမှခင်ဗျာတို့သစ္စာပြောမယ်လို့သစ္စာသိတဲ့ဘုရားခြေကင်ထားတာတောင်းမှတကယ်သိခံလိုက်လို့ခင်ဗျာပြောတယ်ဘယ်တော့ဖို့တန်လို့လဲဆိုတာပေါ်လာကြပါဘုရားရှင်းညာ ဒီလမ်းချက်900ထိုးတဲ့ဥစ္စာကွာတဲ့တဘောကတခါသေးတာသစ္စာမသိလို့သူများဥစ္စာချင်းမှာအဲခေါင်းကဝတ်ပြေလို့ပဇာတဲ့ဖေးရကျက်ပြေလို့ပဇာတဲ့ဖေးရပြည့်ပြေလို့ပဇာတဲ့ဖေးရဒေဝရေမျိုးမျိုးပြောင်းနေရမြေတွေပါမှာတွန်းနေမျိုးမျိုးပြောင်းပြီးခါတာသေဘောဝင်ရဒါရင်းနဲ့သာတော့လမ်းချက်900ဟာတဲ့ဟိုကကိုခင်ကိုသောမကဒီတဲ့ဒီတဲ့ဒုက္ခတွေခံရမှာဖြစ်နေတော့ဖေးရ ခန္ဓာခန္ဓာကွာအနှံချက်900တရားတိညနေသစ္စာတိမင်းကိစ္စပြီးတယ်ဆိုတော့ဘယ်လောက်ရေးကြည့်လို့ဘယ်လောက်အမြင်ကျဲတဲ့ပုဂ္ဂိုလ်ကအမနာရေးကြည့်တာပြောတဲ့စကားပဲဆိုတာသစ္စာတန်ရုပ်ပါဠိတော်မဟာဝဂတန်ရုပ်ပါဠိတော်သိချလားသိချပါဘူးဒါဖြင့်ဒကာတော်မတို့သစ္စာသိတယ်မသိတယ်ဗျာသိတယ်ပါဘူးသစ္စာမသိရင်ဘာဖြစ်လဲဒကာတွေလမ်းချက်900ဖြစ်တော့ပါ โกติงโกธรรมกะดีได้ดีได้ทุกข์ฤทธิ์ด้วยอ่ะมันน่ะใช่ลั่นเชโกยอ่ะทุกข์กันได้ทุกข์บ่มันผิดหรอกครับใช่มั้ยใช่ครับทิศาติดีเนี่ยปฐมทิศาติดีเนี่ยเป็นไงได้สรุปาปาริหิสวิปปะมุโฏปฐมทิศาติเห็นบ่ได้สรุปาปาริหิสวิปปะมุโฏสรุปีเลวะกองก็ปาริหิสเปรุมาลีวิปปะมุโฏลุติหอติสิ ကဲသစ္စာလေးသိလိုက်တာနဲ့ဒကာဓမ္မတို့ပထမတစ်ချိန်သစ္စာလေးမနဲ့သိလိုက်တာနဲ့ဒကာကျေအပယ်လေးပဲလွတ်ပြီကဲသူများပြတဲ့လမ်းဆုံးတယ်ဒီဘက်နေတော့ဒေဝပြောင်းလာတာရောလွတ်ပါဘူးကဲဒကာကြီးလမ်းချက်ဆုံးကိုရာထုတ်ခံရတာဝန်လေးချက်ရှိရတယ်မရှိပါဘူးတစ်ချက်ချင်းပထမသစ္စာတစ်ချက်ပဲသိလိုက်တာနဲ့ခိစ္စပြီးသွားတယ်ဆိုတာသဘောကျပါဘူးဗျာဒါကြောင့်မင်းတို့ဒီကားလို့ရှင်ပြင်သစ္စာသိအ
ဘောနဲ့တော့မဘောနဲ့မဘောနဲ့ဘောနဲ့ဓမ္မတော့ဒါရင်အလုံးတရားဓမ္မတွေယခုဒီဘောကသူတင်မလဲသေးလုံးလို့ရှင်သစ္စာမသိဘဲနဲ့သိရင်ဘယ်သွားရမှာမသိဘူးလို့သစ္စာကမသိလို့ရှင်ဖြင့်ခမည်းတော်ကောင်းငင်မြောက်တဲ့ဒုဗ္ဗမကြကြံလို့ကြမှာငါဖျားမြင်တော်မူခဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်မန်းကြီးဘောက်ကလေးကြရရင်ကောင်းတယ်နော်မန်းကြီးဘောက်ကြရင်ကောင်းတယ်ဗျာမန်းကြီးဘောက်ကြရင်ကောင်းတယ်ဆိုတာမန်းကြီးဘောက်ဆိုတာတရားဓမ္မတို့ခုနကသစ္စာသိတဲ့ပုဂ္ဂိုလ်မှာမန်းကြီးဘောက်ဖြစ်နိုင်ပါတယ်ဒါဖြင့်အခုတရားလဲတော်တော်ကြာပါပြီတဲ့အာယဝလာမိသွားပြီတရားဓမ္မတို့ဘာအရေးကြီးပြောနေပါလိမ့်မလဲဆိုတာလဲရှင်းရတော့ပါဘူးဘာသိကိုပါသိတာမသိရင်ဘာဖြစ်လဲသံဃာရှင်ဆိုတော့လူမျိုးဥစ္စာတွေလမ်းဆုံးရတာရှိတယ်တယ်ဦးပြောင်းရတာအဲ့ဒါသံဃာခေါ်တာမဇ္ဇသံဃာလို့မြည်လိုက်ပါနဲ့ဘောဖြစ်လို့လူမျိုးဥစ္စာတွေပြည့်ရက်ဖြစ်လို့လူမျိုးဥစ္စာတွေခေါင်းမြုပ်လေရအလောင်းမြုပ်လေရပရိသေလို့သူများပါတဲ့မြုပ်လေရယုံလို့ဖို့တော်ဗရတ်တို့ဖြစ်လို့သူများပါတဲ့မြုပ်လေရအဲ့ဒါပါခေါ်ကြပါဘုရားဟိုတယ်ဥပ္ပိဒီတယ်ဥပ္ပိပြောင်းပြီးခံရတာတွေကို
ဟိုမေဝံကောင်းနဲ့ဒုက္ခရောက်ပြီဟိုမေဝံကောင်းနဲ့မှပြောင်းနေရတာဟုတ်လားဒါရင်သံဃာဆိုတာဒုက္ခဆက်လေတာသံဃာသံဃာဆိုတာဘာပါလဲဒီကသိရှင်းပါရှင်းပါဗျာအဲ့တော့ဒကာဓမ္မကသစ္စာသိရင်အပယ်လေးပါးမှလွတ်ပါပြီရှင်းပါရှင်းပါဒါကြောင့်မနေ့ကတော့ကိုယ်ပဲဒကာဓမ္မတွေအလုံးနဲ့တကွပြကြအောင်လို့ဆိုတော့ဘုရားခင်ကိုရမေကြီးကုရုတိုင်းမှာသရဲသုံးပြီးဒကာလာနေပါတယ်ကုရုတိုင်းသရဲသုံးနေတော့ယန္တိကဘုရားခင်ကိုရမေကြီးပွင့်ထွန်းတဲ့ခါကျတော့ခဏခဏပဲဘုရားကတဏှာမှန်ကြီးတိုင်းလေးခင်ထိုင်လိုက်တယ်ဆိုလို့ရှိရင်သံဃာတွေကဝိုင်းလာကြဝိုင်းလာတာကလည်းထူးတဲ့တရားထွေတဲ့တရားအမတ္တမွန်မြတ်တဲ့တရားတွေအသက်တော်တို့ဘုရားရဲ့မှာဒီလောက်မှာမနာလဲရလို့ရှိရင်လည်းသစ္စာတရားတွေမနာလဲရလို့ရှိရင်ကိုကျုံးနေကြီးရဲ့သဘီဘုရားအလစ်ဖက်ကြည့်ပြီးတရားနာဖို့စောင့်နေကြတယ်မှန်ပါဗျာတို့ဘက်ကိုစောင့်အောင်ပြီးသံဃာတွေများစောင့်ပြီးဒီကရနေတဲ့ချိန်မှာဘုရားရှင်ကိုရမေကြီးအလဲကထိုင်သံဃာတွေကဝိုင်းလို့ရှင်ကိုဥဒ္ဓင်ပြီးဒီကရနေတော့ဘုရားရှင်ကိုရမေကြီးကငါ့ကျေသာပြီးများတော့မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရလားကွာမေးလိုက်တယ်နော်မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရလားဆင်းခြင်းကြရလားကွာလို့မေးလိုက်တယ်မှန်ပါပါဘယ်ဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားဆင်းခြင်းကြရလားကွာလို့မေးလိုက်မှန်ပါပါဒကာဓမ္မကဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားဆင်ခြင်းကြရလားလို့မေးလိုက်တဲ့အခါယန္တပါးကလက်ကတော်လေးထိုးပြီးဒီကလာဒီကယူရာနဲ့သောသောတို့လက်ကတော်နဲ့ဘုရားစီဥတိုက်ပြီးဒီကလာရှင်ဘုရားပြီးတော့သုံးသပ်ပါဘုရားတရားနှုံကွင်းကြတရားနှုံကွင်းကြမဆောပြတဲ့ကုရမေကြီးကုရုတိုင်ပြင်သုံးပြီးဒီကလာနေတဲ့အချိန်မှာယန္တေကဝိုင်းပြီးဒီကလာတရားရင်နာရလိမ့်မယ်သုပြီးဒီကလာဝိုင်းပြီးဒီကလာနာကြသောရခင်ဘုရားသခင်ကိုရမေကြီးတရားမောင်းမိရှိဖို့ကာလ၌ယန္တုမင်းတို့ခန္ဓာကိုယ်အတွင်းသားခင်များသုံးသပ်ခြင်းများများကြရဲ့လားခန္ဓာကိုယ်အတွင်းသားရဲ့မှာသုံးသပ်ခြင်းများရဲ့လားလို့မေးလိုက်တော့ယန္တပါကသင်္ကန်းလေးလက်ရထိုးပြီးဒီကာလတပိတော့သုံးသပ်ပါလေဘုရားဆိုတော့ဘုရားသခင်ကိုရမေကြီးမေးတာသူကသုံးသပ်ပါတယ်လို့ဆိုတော့ဘုရားသခင်ကိုရမေကြီးကမင်းပါသုံးသပ်သရောလို့မေးတဲ့အခါတပည့်တော်ဒီခန္ဓာကိုယ်ရမှာကေသလုံးမနခတံသာဆိုတဲ့32ခုဓာတ်တွေသုံးသပ်ပါတယ်ဘုရားလို့ပြောတယ်။အဲ့ဒီဘုရားသခင်ကိုရမေကြီးကအလိုမပြည့်ရှာဘူး။မှန်ပါဗျာ။အလိုမပြည့်ရှာတော့ဤရမနာကအနာရှိတော့ဩဒီယန္နာကအလိုက်မသိကြွားလျှောက်တယ်။ဘုရားလိုတော့ကြတယ်သူမသိပဲနဲ့သူနှလုံးသွင်းမှုဓာတ်တွေသူသွားပြီးလျှောက်တော့တယ်ဆိုပြီးဒီကရရှင်ဘုရားလိုမကြမှန်းသိတာနဲ့ရှင်ဘုရားတဲ့ရှင်ဘုရားသုံးသပ်ကြရလားလို့ဆိုတော့တပည့်တော်များဘယ်ဟာသုံးသပ်ရမလဲဆိုတာရှင်ဘုရားဟောမှရှင်ဘုရားပြောမှသာရင်သိရမယ့်ပုဂ္ဂိုလ်တွေဖြစ်ပါတယ်တဲ့ကတ္တဝဘုရားလက်ထက်တွေကတရားတွေဆိုတာလုံးလုံးကွယ်ပြီးဒီကရလာခဲ့တာဘယ်ဟာသုံးသပ်ရမယ်ဆိုတာမသိပါဘူးရှင်ဘုရားသာရင်ကိုယ်ဝေရာရှင်ဘုရားသာရင်ရှိကရာရှင်ဘုရားသာရင်ပေါ်အောင်ရာဖြစ်ပါတယ်ဒါကြောင့်ရှင်ဘုရားဒီကားလို့ဆိုရင်သုံးမတွန်တယ်တော်မူပါဘုရားလို့ရှင်နာအလိုက်ပြီးတော့လျှောက်ရတယ်ဘုရားရှင်နာကအလိုက်ပြီးတော့လျှောက်တဲ့အခါကျတော့မှတဲ့ဘုရားသခင်ကိုယ်နဲ့ဒါရင်ကွာကောင်းမှုမယိုသေးသေးနဲ့ပဒါရနာနဲ့ထောင်ပြီးဒီကားလားကွာညံမြလုံးလေးနဲ့ညံနဲ့ဆုံးဖြတ်ချက်ချပြီးနာကြမ်းပါဘုရားနာကထောင်ပြီးညံနဲ့ဝေဘာမိတ်နာပါလို့ဘုရားကသုံးမြတ်ရချပေးတယ်နော်နာကထောင်ပြီးညံခန္ဓာကိုယ်ကြည့်နာပါလို့ဘုရားကသုံးမြတ်ချလိုက်တဲ့အခါယန္တေကကောင်းပါပြီဘုရားဆိုပြီးဒီကကနာကြတယ်ဂိုင်းငါမေးမကွာငါမေးတဲ့တရားကိုမင်းနဲ့နာကြပြီးတော့မင်းတို့ခန္ဓာကိုယ်ကြည့်တဲ့မှာဒကာဓမ္မတို့အိုမှုပေမှုဟာအကြီးဆုံးသောဒုက္ခပါပဲကွာခန္ဓာကိုယ်ရဲ့အိုမှုတင်မှုဟာအဲ့ဒီအကြီးဆုံးသောဒုက္ခဘယ်ကနာလာလဲဆိုတော့မင်းတို့ဓာတ်သုံးသပ်စီခြင်းလေကွာအိုမှုနာမှုဘယ်ကလာလဲဆိုတော့သုံးသပ်စီခြင်းလေဒကာဓမ္မတို့ဘာသုံးသပ်စီခြင်းပါလဲအိုမှုနာမှုဘယ်ကလာလဲဆိုတော့သုံးသပ်စီခြင်းလေဆိုတာဘုရားခင်အလိုကြနော်ဒါရင်ဒါ
ဖြင့်တရားဓမ္မတို့အိုမှုနာမှုကိုခွန်ကြီးရရှင်းပြောမယ်နော်တရားဓမ္မတွေခန္ဓာကိုယ်ထဲမှာအခုစမ်းကြည့်ပါကိုယ့်ကိုယ်ကိုစမ်းကြည့်ကြပါညာဘက်လက်ခင်းနဲ့ညာဘက်လက်ဝါးလေးနဲ့ယမစမ်းကြည့်ကြည့်လက်မောင်းစမ်းကြည့်ကြည့်နှွေးကြကလားတော့မေးရင်မနဲ့ကြည့်ကြပါဩတရားဓမ္မတို့ဇလောင်းနေတာပါလားအတွင်းနဲ့လောင်းနေတာပါလားတေဇောကလောင်းနေပါပေါ့လားဟာဒီတေဇောကဘာလို့နေပါလဲမလို့ဆိုတော့တရားဓမ္မတွေအရေးတွန်းအောင်တွားကြအောင်ဆန်းဖြူအောင်အရေးတွန်းရအောင်တင့်တိတ်တွေပေါက်လာတော့အောင်အာရမလာချင်းနေလာအောင်လောင်းနေတဲ့တေဇောပါလားအင်းတေဇောကလောင်းပြီးဒီကရနေတော့သူကအော်အောင်လုပ်နေတာပါလားပေါ်ကြပေါ်ပါဘုရားအော်အောင်လုပ်နေပါလားတေဇောကအော်အောင်လုပ်နေတယ်ကဓမ္မရကူတရားနာရင်ကိုမသက်တာပါလားသိပါဘူးတရားနာရင်စမ်းကြည့်ပါဦးပုဂ္ဂိုလ်ရဲ့နှွေးနှွေးလေးရှိပါရဲ့လားသိပါဘူးဘာလုပ်နေတာပါလဲသိပါဘူးဘယ်လိုပြအောင်လို့လောင်ပါလိမ့်မယ်ဆိုတာကဲခတ်ကြည့်လားသိပါဘူးအော်အောင်လုပ်နေဟာတကကျဲတော့တရားထုတ်နေကြတယ်တရားနာနေကြတယ်ဆရာဘုန်းကြီးကလည်းတရားနဲ့ကဲတင်နေတယ်လို့ဆိုရကြတော့သူလဲအောင်အောင်နဲ့ဒီသောကလောင်ရခေါ်နေတာမှန်ပါဗျာဒကာမတွေလည်းအောင်အောင်နဲ့ဒီသောကလောင်ရင်အိုရင်နာနေရမှန်ပါဗျာလွတ်လပ်ကြပါလားမှန်ပါဗျာဩမလွတ်လပ်ကြတဲ့ဖြစ်ချင်းဒကာရမတွေအဲ့ဒါသုံးသပ်กว่าလို့ပြောတာ930ခုတသာလျှောက်တဲ့ရန်နဲ့တော့ကမ်းနိုင်နေလားမှန်ပါဗျာတိုင်းတရားဓမ္မတို့လွတ်လပ်ကြပါရဲ့လားဘယ်လိုပြန်ဒီနာမဒီနာမှာတေသောလောင်နေတယ်ဟိုနာရွှေ့ပါအောင်မယ်ဆိုတော့ဒီခန္ဓာလေးပါတဲ့တေသောဖြင့်ဟိုနာကြတယ်လောင်ရက်လောင်ရက်ပဲဟိုဘက်နာရွှေ့ပြန်တော့ဩတရားဓမ္မတို့လောင်နေတော့ဇရာပိဒုက္ခသစ္စာဆိုတာအမြင့်ဖြစ်နေရဒီခန္ဓာကြီးကဇရာပိဒုက္ခသစ္စာဆိုတော့မှောင်လားအင်းဒီကနေပြိတ္တကဒီကပူလာတယ်မင်းတို့ရွှေ့ပါမယ်ဆိုတော့ဒီကူတက်ကပါသွားပါတော့ဒီကူတက်ကြီးကဒီမှာအိုရာကနည်းနည်းလောင်တယ်ဟိုကြတော့အချိန်ကြာကြာလောင်ရလို့ပိုပြီးအိုလွယ်တယ်ဆိုတော့မသေးကြဘူးလားဒါကြောင့်ဒီကဓမ္မကဘယ်မှာတက်ဒီတာရဟိန်းဒီဝဲကြလွတ်ကြခိုင်ကြပြိတ္တကလာဥရုပြောင်းနေကြညာဆိုတော့ဒီဒီသောကသွားရလိုက်လောင်နေတော့အင်းဒီကဓမ္မတို့အုံမှုဒုက္ခကြီးကဘယ်နေနေမလွတ်ဘူးဆိုတာပေါ်လာကြမဟုတ်ကြဘူးလားဟုတ်ပါဘူး gain အဲ့ဒီလိုသုံးသပ်လိုက်တဲ့အခါကျတော့ဩဇရာတိဒုက္ခသစ္စာဆိုတာဒီကံကရှိပြီဘယ်ကကာလမှာမလွတ်ပါလားဆိုတာဒီလိုသုံးသပ်သမ်းပါဒီတိရောကပြင်းမြအေးဒီကမြတ်ပတ်လို့ပြင်းလာတဲ့အခါကျတော့တရားတရားပြင်းမြဗရားတိုင်းဖြစ်တယ်အင်းနောင်တော်များမိဒကာဓမ္မတို့အင်းဘယ်လိုလုပ်ပြန်ပါလဲနောင်တော်များမိဒကာဓမ္မတို့ဟာဒါဖြင့်ဒီတိတော်ကပြင်းပြန်လာပြန်တော့နောင်တော်နဲ့မပြင်းပြန်တော့အိုအောင်တော်နဲ့ပြင်းပြန်တော့တေသောတော့အမေရမာလဒကာတိတို့ကလမ်းမသိဒကာကျော်တို့ကလမ်းမသိအခုတော့ပြင်းပြေးရသူကဘာနေလဲအမလေးဒကာဓမ္မတို့လူမိုက်သွားရကံလို့မှသွားရမိုးလိုက်လို့လားဆိုသလိုခန္ဓာသွားရဒေသောကဘာနေခန္ဓာသွားရမှာဒေသောကဘာနေလဲဆိုတော့အောင်လို့မဲ့ဒေသောကလည်းဘာရဲ့နာအောင်လို့မဲ့ဒေသောကအင်းနာအောင်လို့မဲ့ဒေသောကလည်းဘာရဲ့ဖြစ်နေတော့နေအိုရာလည်းဒုက္ခသစ္စာနာရလည်းဒါနဲ့တော့အိုအောင်လုပ်တာလည်းငါပဲသေအောင်လုပ်တာလည်းနာအောင်လုပ်တာလည်းငါပဲလို့ဒီတော့ကဓမ္မတွေနှိမ့်ဆက်ပြီးဒီကလာနေတော့တကြီးဆယ်ရက်ပေါ်နေလည်းမရပါဘူးအဲ့ဒါအဘုဒ္ဓတွေနဲ့ကာကွယ်နေပြန်တော့မရဘူးလောင်တာပဲအကျွမ်းကလောင်တာဘူးဗျာဒါကြောင့်တရားဓမ္မတို့ဒီတိသောတာဒီတရားဓမ္မတို့အိုအောင်တာလည်းဘာခေါ်ကြအင်းဒါဖြင့်ဒီအိုအောင်လုပ်တဲ့တိသောကတရားလုံးနေတဲ့ခန္ဓာကြီးဘာသစ္စာဖွဲ့ကြအင်းပြင်တော့ဘတ်တော်ကိုညာတာမဖက်အမြင်နှိမ့်ဆက်နေပြီဘိညာပုဂ္ဂိုလ်ညာတာမဖက်အမြင်နှိမ့်ဆက်နေတာတိသောပါလားတော်ကြာတည်းဆရာပြန်နေဆရာပြန်ကြောက်တယ်များပေါက်လာအောင်နာမှုလောင်ပြလိုက်တာတော့မရှိဘူးလားအဲ့ဒါလည်းပါပါလိမ့်မယ်သိသောပဲဆိုတာပေါ်လာလား
င်ဒါကလည်းဟိုနေရာရွှေ့သွားတော့ဒီလူတွေပါသွားတာပါဘုရားဒီကနာရဲမှာပဲပါပါဘုရားပါလာပဲဆိုတော့သိကြပါလားအဲဒါဖြင့်ဃာရမတော့ကတိတိရောတာပဲဒါငါရုပ်သိမ်းပါတော့မယ်ဆိုတော့လေအေးကောအေးသွားတယ်ကျွေးဆုပ်ပြီးသိပါတယ်ဒီရောတာကသတ်လိုက်ပြန်တယ်ဟိုအောင်လို့ဒါလည်းသိပါပါနာလို့ဒါလည်းသိပါပါသိအောင်လို့ဒါလည်းသိပါပါအနှွေးမရှိလို့အနှွေးမရှိလို့အနှွေးရှိပြန်တော့လည်းအိုအောင်လုပ်တယ်အပူရှိပြန်တော့နာအောင်လုပ်တယ်သူတို့ချုပ်ငင်းရုပ်သိမ်းသွားပြန်တော့လည်းသိအောင်လုပ်တယ်သိရောကကြီးပါလားဒကာဓမ္မတို့အင်းဒကာဓမ္မတို့အသက်ရှင်ကြများပါကြရဲ့ဘယ်တော့မှယူဆောင်လာတာတုံးဆိုတော့အိုးတပည့်ရတို့ခန္ဓာခေါင်းကမဟုတ်တဲ့လူကဒုဆွဲပြီးဒကာမဟာမျက်စိတပည့်ကားကဒုဆောပြီးနှစ်ဖက်ကားကနောက်ကလိုက်တဲ့အလုပ်တွေလုပ်ခဲ့လို့တေသောပါလာတာမင်းတော်ကကောင်းစားရင်မင်းမလို့ဘယ်နှလုံးလဲဆိုတော့တပည့်ကားကနေဟောလိုက်တော့နှစ်ဖက်ကားတွေကနောက်ကလိုက်သွားတော့ဒီတေသောကြီးပါလာတာဘုရားနောက်ကတေသောကပါအောင်လားအဲအိုအောင်လုပ်တာတေသောပါအဲတေသောတဲ့အဲ့ဒီအိုရာပါသစ္စာအဲ့ဒီသစ္စာမသိဘူးနာရပါသစ္စာအဲ့ဒီသစ္စာမသိဘူးသေရပါသစ္စာအဲ့ဒီသစ္စာမသိတော့ဘူးဒကာဓမ္မတို့ကအကျွမ်းမသုံးကလို့မသိတာဒါလည်းမှတ်ကြအောင်အကျွမ်းမသုံးကလည်းမသိတာဆိုတော့ရှင်းပြလင်းပြလားဩဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးကအကျွမ်းများမင်းတို့သုံးသပ်ကြရလားဆိုတော့ယနေ့ကစပြီးဒကာဓမ္မတွေခန္ဓာကိုယ်အကျွမ်းသုံးသပ်တာပေါ့နွေနေနေရင်ရေအောင်လို့တဲ့ဒီတော့သရာဝိဒုက္ခသစ္စာပဲလို့တွေးလိုက်အဲသိပူလာတဲ့အချိန်ကြတော့နာဟုတ်တဲ့ဒီတော့ဆိုတော့ဗျာဒိတိဒုက္ခသစ္စာအဲဒီကဒီပူလာကလေးတွေကငြိမ်းပြီးအလုံးစုံသိမ်းသွားတဲ့ခါကြတော့အကုန်အေးပြီမရတော့ဘူးဆိုတာမပေါ်ရောအဲ့ဒါလေဒီတော့အပူတွေကရုပ်သိမ်းသွားတာနဲ့ဒကာဓမ္မတွေအေးစေတော့ကတတ်လိုက်တာဒါပြန်သတ်ကြလဲပြေဆုံးပဲဒါလည်းသိရတာပါသစ္စာအဲ့ဒီလိုအကျွမ်းသုံးကတော့မှအော်သိမင်းတွေပါနေပါလားဒကာဓမ္မတို့ခန္ဓာရင်းပါရင်းများပါသိမင်းပါစဉ်းစားပါစဉ်းစားပါခန္ဓာရဲ့ဘာတွေပါနေကြသိမင်းပါဩဒါပြန်ဘုရားသခင်ကိုရမေကြီးကမင်းတို့သစ္စာမသိရင်ပင်မင်းနဲ့အတူတူနေရပြီးဒီကရာသေပွဲကြီးဝင်ရတယ်မကွာမဟုတ်တယ်ဘုရားပင်မင်းနဲ့အတူနေပြီးသေပွဲကြီးဝင်ရတယ်မကွာဆိုတာတော့မသေးချာဘူးသေချာပါဘုရားအဲ့ဒါကြောင့်ဘုရားဓမ္မတွေကစာကောင်းလဲလောင်ရက်ပဲအဲ့ကောင်းလဲသဘောကျလားအင်းဒီကနေသွားမတော်စားမတော်ပြန်တော့လေအနာရကံတော့လေသူ့လောင်လို့ပဲကြရကြကောင်းနေရောက်ကြတဲ့ဆိုတာသူသတ်လိုက်ကြပဲဒကာဓမ္မရိုဒီခန္ဓာထဲမှာသင်မင်းပဲမြောက်ပါတယ်အဝဟုတ်တဲ့တေသောနာဟုတ်တဲ့တေသောသေအောင်ဟုတ်တဲ့တေသောအဲပေါင်းလိုက်တော့တေသောတစ်ခုတည်းပါပဲဒကာကျော်စိတ်ချလက်ချမနေနဲ့နော်ကုလဝေးရေစိတ်ချလက်ချနေလို့ရှိရင်ဒီတေသောကဒီတိုင်းနာလို့နေရလဲသူပဲကိုပြပါတော့ကြာဖြားနာလို့ပြန်တာဟုတ်ပါပါအဲသေအောင်လို့တာဟုတ်ပါပါဒါဖြင့်ခမရတဲ့ကြက်တဲ့ခန္ဓာကိုယ်ကြီးဒီသတ္တဝါကိုညာတာမဖက်အမျက်နှိပ်ဆက်တဲ့သေသောပြီးနှိပ်ဆက်ခံနေရသောကြောင့်ဒုက္ခသစ္စာမှဟုတ်ကြလားဟုတ်ပါပါအဲဒီလိုဒုက္ခသစ္စာသိခါတော့မှတော်ပြီတံပြီသစ္စာသိပါဟာနောက်ဖြင့်ဘယ်ကံကံမှမဖြစ်ခြင်းဘူးအသေးတယ်ပင်မင်းနဲ့တွေ့တဲ့အလို့မလုံတော့ပါဘူးပင်မင်းနဲ့တွေ့တဲ့အဖြစ်မျိုးကိုရှုမတောင်းတော့ပါဘူးဆိုတာသစ္စာတိမှရှုမတောင်းတာသစ္စာမသိရင်ပင်မင်းနဲ့တွေ့တဲ့သူ့ကြီးတောင်းချိုင်အမလေးဒကာဓမ္မတွေမိုက်လုံးတော့မသမ္မာနဲ့ဆိုတာဆရာကောင်းကိုလည်းအကောင်းပြောနေပါတယ်ရှင်းမလားရှင်းပါဘူးဘာလို့များဆိုသွားဆိုပါဘူးဗျာအင်းသူ့မသိအောင်လို့ကျွတ်ကသမင်းကျွေးတော့သမင်းလေးအင်းကောင်းလို့ရအဖြစ်တဲ့သမင်းလေးစပနက်ကလေးတွေဖြစ်စေအနမကလေးကံဖြစ်စေသူကြိတ်ကလေးကြီးကျွေးနေတယ်ကျွေးနေတဲ့တည်းကနေပြီးကလာစမ်းကြည့်ပြန်တော့သူကအလောင်လျှော့ရဲ့မလျှော့ပါဘူးကျွေးရဖဲဆိုတော့အလောင်မလျှော့ဘူးတော့ကြောက်ကြတော့သူပြားတယ်လို့အမနာဘူးတရားတရားနေရှိရလေစမ်းလို့ကလေးတော့ခွေကားကလေးတော့တောက်ပြီးတဲ့ကလာသူတောင်းပန်နေပြန်တော့လားမကြဘူးဗျမကြဘူး
မကြတော့နာအောင်လုပ်နေပြန်တာပဲမှန်ပါဗျာ။ဒါတော့တောင်းမှလုပ်မရတဲ့အခါကျတော့သူကဒီတေတော်တွေအကုန်ယုံသိမ့်ပလိုက်တဲ့အခါကျတော့စွတ်တို့ခေါင်းပြင်ရတော့တာမှန်ပါဗျာ။သဘောပါ။မှန်ပါဗျာ။ဘလောက်ဆိုးရတယ်ဆိုတော့ပေါ်ကြ။မှန်ပါဗျာ။အဲဘုန်းကြီးတို့တရားဓမ္မတွေမှာဘယ်ဘဝဖြစ်ရပါလို့ဆိုလို့ရှိရင်သင်မင်းနဲ့အတူတူနေရပါလို့မှန်ပါဗျာ။ဘယ်ဘဝဖြစ်ရပါလို့ဆိုရင်တူတောင်းကောင်းမတောင်းကောင်းဘူးတောင်းပါဘုရားဒါတောင်းတဲ့ပုဂ္ဂိုလ်ဟာသစ္စာသိလို့လားမသိလို့လားမသိပါဘူးတေဇောဟာဒုက္ခသစ္စာတေဇောဟာဒုက္ခသစ္စာတတ္တဝါကိုညာပြန်မဖက်အမြဲနေချက်သွားကြောင်တေဇောဒုက္ခသစ္စာမှန်ပါဘုရားခရယခန္ဓာကြောင့်မငဲ့ဘူးမှန်ပါဘုရားငဲ့မငဲ့ပါဘူးဆင်မြောင်ငါကြီးရာဆင်မြောင်ဝေါများစွာဆောင်းနေတဲ့ဘုရားခန္ဓာတော်ဆောင်မရှောင်ပါဘူးမှန်ပါဘုရားတကူတော်အနန္တဖြစ်တယ်တကူအကြီးဆုံးဆိုတဲ့ရှင်သာရိပုတ္တရာရှင်မောက္ခရံတို့ခန္ဓာကိုယ်လည်းတည်တော်ကမချောင်ဘူးလောင်တာပဲသဘောပါကြဒါဖြင့်အောင်ကြီးစစ်ပါကိုတော်ကြီးဆိုတာခင်ဗျားတို့သိပါလိမ့်မယ်သိပါဘူးဘောရမကိုတော်ကြီးအောင်ကြီးစစ်ပါအောင်ကြီးစစ်ပါနဲ့တည်တော်လောင်ချလိုက်တဲ့ကိုတော်ကြီးဝန်းကိုလျှော့တာတည်တော်လောင်ပြီးချလိုက်တော့အစာရိမကြည်ပဲနဲ့ဝန်းကြီးလျှော့ချတာဘယ်သူတတ်လိုက်ပါလိမ့်မယ်အဲ့ကိုရောကြီးတခြားတွေတော့အောင်နေအောင်နေနဲ့သိတော့မအောင်ပါလားမှန်ပါဗျာသဘောပါမှန်ပါဗျာမအောင်ပါလေသိတော့မအောင်ပါဗျာသိတော့မအောင်ဘူးတရားဓမ္မတို့ခန္ဓာရှိနေတော့ဗျာမှန်ပါဗျာဒါကြောင့်တရားဓမ္မတို့ခန္ဓာမှာမအောင်သေးဘူးဆိုတာပေါ်လာတယ်မှန်ပါဗျာအေးဒါကြောင့်နိဗ္ဗာန်ဆိုတဲ့ခန္ဓာမရှိရတာလေသိတော့တို့ဤနိုင်ငံမင်းရဲ့လုံမှုသတ်မှုဖြတ်မှုနာမှုတို့မှလည်းလွတ်ရတော့တယ်ဆိုတာသဘောကျပါဘုရား။ဒါကြောင့်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဘာသစ္စာတွေရှိတုံး။သိသောရှိတယ်မဟုတ်လား။သိသောကမနှိမ့်ဆက်ဘူးလား။ဘောကနှိမ့်ဆက်တယ်လေသိသောနာမနှိမ့်ဆက်တာ။သိအောင်နှိမ့်ဆက်တာ။ကဲဒါဖြင့်ဘယ်ဘောဖြစ်ဖြစ်ဒီတလေးပါးကတေသောကပါမှာပါလို့ချင်းဖြင့်ပင်မင်းနဲ့အတူတူဖြစ်ရပါလို့ဤပင်မင်းဘက်လို့သေဘောဝင်ရပါလို့ဤဒီတိုင်းမမေ့ဘူးအမလေးတရားဓမ္မတို့တရားများဟောကြည့်ဟောကြဆံပါပင်မင်းနိုင်ငံကြီးပို့မနေဆံပါနဲ့ပင်မင်းနိုင်ငံကြီးပို့မနေဆံပါနဲ့ဆိုတာမတားမြစ်သင့်ဘူးလားဗျာဘုရားဦးနာကြီးကြီးနဲ့ထောင်မရနော်နာကြီးကြီးနဲ့ထောင်မရတယ်ဆိုတာဘုရားရမရေကြီးကြီးနဲ့ထောင်ရပါဘုရားဒါရတဲ့ယနေ့ကစပြီးကာလအဲပူပြန်လို့ရှိရင်လေဩဒါဒုက္ခသစ္စာပါလားသိဘူးလားဗျာအဲအဲ့ဒါဘူးလားဩခန္ဓာကိုယ်ကြီးပဲချင်းစမ်းစမ်းဘာသစ္စာတွေတွေ့မလဲအဲ့ဒီတော့အတွင်းများသုံးသပ်ကြစမ်းပါကွာဘုရားကအတွင်းသုံးစောပြသမှာကွာလို့ဆိုတော့ဒကာဓမ္မတွေယနေ့မနေ့ကလည်းကြည်ကြအတွင်းသုံးစောပုံပြောလိုက်ပါဘုရားကဲသုံးစောတက်ကြသုံးစောတက်ပြီနော်နည်းနည်းနှွေးလာလဲဟောဒုက္ခသစ္စာပဲကိုကူပုံပြီးဒကာကနှွေးလာရင်ကိုကူလာရင်အေးသွားပြန်တော့အဲသမာယကိုအောင်လို့ဒါယနာအောင်လို့ဒါယသေအောင်လို့ဒါယဓမ္မတော်ဘာမှရှိဘူး။မှန်ပါဗျာ။ gain ဒါဖြင့်တရားကျွဲပတ်တော်ကိုညှာတယ်မဖက်အမြဲနှိမ့်စေတဲ့ဒုက္ခသစ္စာဆိုတာပေါ်သေးဘူးလား။ပေါ်ပါဗျာ။ရှင်းပြီနော်။ရှင်းပါဗျာ။ကောင်းပြီဒါဖြင့်မသေးခင်ပါလို့ပါလို့ဥအောင်လို့တယ်။မှန်ပါဗျာ။မသေးခင်ပါလို့ပါလိမ့်။ပေါ်ပါဗျာ။အဲတကယ်မနာခင်ပါလို့ပါလိမ့်ဆိုတော့ဥအောင်လို့တယ်။မသေးခင်ပါလို့ပါလိမ့်ဆိုတော့ဥအောင်လို့တယ်။သဘောကျ?မနာခင်ပါလို့ပါလိုက်မသေးခင်ပါလို့ပါလိုက်အဲနာအောင်လို့လေသဘောကျဒါကြောင့်ဘုန်းကြီးကပြောတာဒကာဓမ္မတို့ဒကာဓမ္မတို့သာနာနဲ့မနာခင်ဒီရောပါလို့နေပါလေမသေးခင်တော့သူပါလို့သဘောကျခိုင်းတာသေအောင်လို့တော့လည်းဘယ်လိုပါလိမ့်ဩကျွတ်တို့ရန်သူအကြီးဆုံးပြန်ရှိနေပြီအတွင်းရလားပြင်ရလားဩဒီလိုသုံးသပ်ကြကြပါအတွင်းရလားပြင်ရလားအတွင်းရဆိုတာသိကြဗလားခိုင်းတရားဓမ္မတွေကသားလည်းချက်လိုက်တာသမီးလည်းချက်လိုက်တာပစ္စည်းလည်းလိုချင်လိုက်တာရချင်လိုက်တာဒါတွေကသားကလည်း
ô ông lúc đào của mà lúc bà này sẽ được ra ba cái là thu nhiên có pin hả? Tâm ý gạo? Tâm ý gạo? Tâm ý gạo? Thứ ba pin này đi rồi. Thế pin này là gặp gì? Mấy nhà ngạ về pin này. Mấy nhà ngạ là tì gió mới xì ạ. Tì gió của bà tân ai xì bì tì gió xuống này nây bằng cô này. Thế thì mấy nhà về A cô ạ xì ra. Thế mấy nhà rủ A cô gái lê lùa cùng giam đi. Mà lùa cô ạ. Chúng ta ghế kể đi mà chăm mà là rồi bây giờ sửa ưu yên là chiều. Nà ra ní gà chiều. Đi gà ní gà. Sẽ ghế kể đi mà. Đi gà đi gà đi mà chú nhà lông đi vào đi mà tất là đi gà là sửa đó. Thế gà mà rồi nà ra ní gà chiều. Đi gà ní gà. À gà rà bì hôn thì gà chú ý ra đi à bù đi nó. Quá là đi gió lô kê là. Mà nó nói chê mẹ ô ông lúc đó là bà rồi. ဒီအောင်လုပ်တယ်ပြီးပါဗျာ။ကဲဒကာရမတို့ဘယ်နေရာအန္တရာယ်ကင်းလို့ဝိရှင်းပါမလဲ။ဒါဖြင့်ဒါလေးပါဆိုတဲ့တေသောမရှိရနိဗ္ဗာန်ဒီသာဖြင့်အသေးလို့နှိမ့်ဆက်ကြလို့အဲ့ဒီရောက်မှအေးကြတော့မှာပဲဆိုတာပေါ်သေးဘူး။ရှင်းရလား။ဒါရင်ဒကာရမတို့ဒီမှာပြတာရှိပါသေး။ဦးနာသေး ဒါဥနာသေးလို့မှတ်လိုက်ပါနော်ဒါဒကာရမတွေခန္ဓာကိုယ်ပဲဒီသုံးခုကဘာပါလဲဘုရားဘုရားဒီတဲ့ကအူအောင်လုပ်တယ်ဒီသောကဒီတဲ့ပါနာအောင်လုပ်တယ်ဒီသောကသေအောင်လုပ်တယ်ဒီသောကအင်းဒကာရမတွေဘုရားနဲ့အတူတူနေကြပါလိမ့်ဒီသောကဒကာရမတို့မိတ်ဆွေကောင်းလားသေမင်းလား โอ้จตุกรรมกองเจ้าไม่ตื่นไหลตาเตมင်းเนี่ยอยู่ๆเนี่ยได้โซเรอะดกาจวยดิเดกันซงมอมมาไม่ใช่เลยอ่ะไม่ใช่ครับตื่นตาจักบาตื่นตาจักบาครับครับเดกาธรรมะรู้ละอดุเนี่ยบาเลยโอ้ลูกบัวกันกองลูกผิดล่ะจักล่ะเตมင်းเนี่ยนี่บ่ผิดล่ะจักล่ะเอ้านี่ก็ต้องกัดต่อมาอ๋อถ้าจังทุกข์ทิศาสรุปไล่ตาทุกข์ก็ชินแล้วทิศาก็หมั่นไล่ตา သိမင်းနဲ့လူလူနေရတယ်ဆိုတော့အချင်းအရာမှန်ဖြင့်ဒီနဲ့မှာပြင်ပြက်သွားကြမရှိတော့ဘူး။သင်အရာမှန်ပဲဆိုတာပေါ်လာကြ။အဲ့ဒီတော့အတွင်းသုံးသပ်လိုက်တော့ဇာရသိမင်းနဲ့တွဲတဲ့ဇာယာကလည်းဘာသစ္စာ။ဇာတိကလည်းဘာသစ္စာ။မရဏကလည်းဘာသစ္စာ။အဲ့ဒီလိုတွဲလိုက်တဲ့အခါကျတော့သစ္စာသိသွား။ ဒါကြပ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 ြ
္စာဒုက္ခသစ္စာသိတာကမကသစ္စာဟုတ်လားဥနာသေးကဘာသစ္စာဩဒါရီဥနာသေးရဲ့သတ္တဝါကိုညာကြမဲ့အမြဲတည်းနဲ့ဒီတော့ဟာဥနာသေးလုံနေတဲ့တရားပဲဒီလိုသိတာကအဲ့ဒီမဲ့ရခြင်းနဲ့တွင်လေတဲ့ယခုကနမှာပဲဒဂါရမတွေနောက်ဘဝမလိုခြင်းနဲ့ညာပေါ်လာပေါ်သေးဘူးလားပေါ်ပါဘူးဒါကသိလို့ပါလေဓမ္မသုံးပါလို့လားသုံးပါလို့သိတာအေးဒါကြောင့်ဘုရားသခင်ကုရမေကြီးကရန်တို့မင်းတို့ခန္ဓာကိုယ်ကြီးအတွင်းများသုံးသက်ကြရလားကွာသုံးသက်ကြရလားကွာဆိုတော့သုံးသက်ကောတာကသုံးသက်တဲ့ရန်ကလားလျှောက်တော့ရှင်းတတ်ကြလားအေးသုံးသက်ကိုမမှားဘူးကွာလေဟောဒီလိုသုံးသက်မှာကလည်းတေသောသုံးသက်လိုက်တော့မှဒဂရမလို့သိမင်းနဲ့တွေ့နေရတာသိတော့မှဩဒုက္ခသစ္စာဆိုတာဒါပါလားတော်ပြီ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 နောက်ဘဝတွေဖြင့်ဒီခန္ဓာရဲ့လာရင်ဒီဟာဒီဒီသောပါမှာပဲဒီကံတာထူတော့ရင်ဒီဒီသောပါလို့ရှိရင်သိမင်းနဲ့တွေ့ပြီရောက်ရဘဝသေဝဲကြီးဝင်ရပါလို့ဤသိမင်းနဲ့တွေ့ပြီရောက်ရဘဝသေဝဲကြီးဝင်ရပါလို့ဤဒီလိုကြည့်ရင်ဘယ်သူမှမတောင်းဘူးကောင်းမှန်လားကဲဒါသစ္စာတိတော့မတောင်းမတောင်းတော့သံဃာပဲနဲ့သံဃာပြသွားတယ်ဆိုတော့မော်လာလေးဘူးဩဒီကသစ္စိတ်ဖုတ်တာတော့ကဲဒါဖြင့်သုံးသက်ကြပါနော်မ
မသုံးမှတ်တယ်လေကိုယ့်ရင်ပါကိုလဲနေတာဆမ်းပါဆမ်းတယ်ကနွေးနွေးလေးရတယ်ဘာလုပ်နေတာပါလိမ့်သိဘူးလားသိဘူးနာလုပ်နေပြီအဲနာလုပ်တယ်လေဒီဆိုပဲအဲနောက်ကျတော့အေးသွားပါလေလို့ဆိုပြန်တော့သိအောင်လုပ်တယ်ဒီဆိုပဲဆိုတော့ဩဒီဒုက္ခသစ္စာဆိုတာလက်ချားရမှတ်တယ်ငါလည်းနဲ့စမ်းကြည့်ဒီကိုယ်လုံးနဲ့သူအပြတ်နှံ့ရှိတယ်ဒီကိုယ်လုံးဒုက္ခသစ္စာပါလားဆိုပြီးတန်ခိတ်တင်နာပြင်စုပါရဏက္ခန္ဓာပြီးဒုက္ခသစ္စာกว่าဒီကိုယ်လုံးမှာဒုက္ခသစ္စာกว่าဟောလိုက်တာမပေါ်သေးဘူးရှင်းရလားရှင်းပါဗျာဟောပြီဒါဖြင့်ဒီလိုသုံးကပ်လိုက်တဲ့အတွဲဩသစ္စာသိရင်သံသရာမရှိဘူးဆိုတာသူတော်ကိုပြုတ်ဆက်တာတော်ပြီဒီခန္ဓာကြီးမရကျင်တော့ဘူးဆိုတာကလာတော့တကယ်ကြွယ်ဒီခန္ဓာမရကျင်တယ်ကဲတကားဟုတ်လားဘူးကောမရကျင်ပါဘူးရကျင်ခင်ဗျားဒီအသေးမင်းနဲ့တွေ့ပြီသေဘောဝင်ရပါလို့သေမင်းနဲ့အတူနေပြီဒီခါကအတူသေးရပါလို့မှန်ပါပါဘူးဘယ်လောက်သိုးရတာသိုးပါဘူးရှင်းရှင်းပါဘူးတောင်းပြီဒါဖြင့်ဒကာဓမ္မတို့ရှေ့ဆက်ပြီးသုံးကအောင်กว่าဘုရားကမှန်ပါပါဘူးဒီအိုနာစီဘယ်ကနေလာပါလိမ့်မလဲလို့မင်းတို့ဆက်ပြီးသုံးလာပါဦးကွာဆိုတော့အိုနာစီဘယ်ကလာတော့လို့ဆက်သုံးတဲ့ခါကျတော့ခန္ဓာ၅ပါးရှိလို့အိုနာစီလာပြီသဘောကျဒါဖြင့်ခန္ဓာ၅ပါးကသမုဒယသစ္စာအိုနာစီကဒုက္ခသစ္စာသူတို့နှစ်ခုမရှိရင်ဒီရောကသစ္စာသူတို့နှစ်ခုမရှိတဲ့အကျင့်ဟာအဲ့ဒီလိုသစ္စာသိသွားတဲ့ပုဂ္ဂိုလ်ကြရတော့တရားကျေဘုံဘွားတွေနှစ်သက်သေးရဲ့နှစ်သက်တဲ့တဏှာတရားသက်သေးသွားတာပဲပေါ်ကြခိုင်းဒါဖြင့်တရားဓမ္မတို့ဩနာစီပဲကလာပါလိမ့်မလဲဒါဖြင့်ခန္ဓာ၅ပါးကသမုဒယသစ္စာအကြောင်းသမုဒယဩနာစီကပြီးတာကဩသူတို့မရှိရင်ဖြင့်အေးဒီလိုသစ္စာသိအောင်လှုပ်လိုက်ကြစမ်းပါဆိုတာကိုလေဘုရားကသုံးသပ်ကြည့်တော့ပေါ်လာပါတယ်ဒီပရိစ္ဆေသမုပ္ပါကတခါကျွဲတစ်မျိုးနော်သမတ္တနာတုတ်ဟောနေတယ်သုံးသပ်တဲ့တုတ်ကိုဟောနေတယ်လို့မှတ်လိုက်စမ်းပါဂိုင်းဒါဖြင့်တရားဓမ္မတို့ခန္ဓာ၅ပါးရှိလို့ဩနာတိဖြစ်ရခန္ဓာ၅ပါးမရှိရင်ဩနာတိသဘောကျ။ဒါဖြင့်ဘေခန္ဓာရရဥနာတိပါမှာပဲ။ဘေခန္ဓာရရဥနာတိပါမှာ။တရားဓမ္မတို့နောက်ဘုရားဒီသားဒီမိဒီမင်းနဲ့ရောက်ရဘုရားမခွဲရပါလို့ဤဆိုတာကွဲခြင်းကွဲနိုင်မယ်။ဘုဟုနာမေတည်မှုဒီကိုယ်ပိုင်ပြည့်စည်ပြရပါလို့ဤဆိုတာကမှန်တယ်။သဘောကျ။ခင်ဗျားတို့ကပန်းလေလူရေလေလူပိဒီကလည်းဒီသားဒီမိဒီမင်းနဲ့နိဗ္ဗာန်မြတ်မိစားကြနှစ်ပြည့်တော်တကိုင်းနေနာပိဒီကလားနိဗ္ဗာန်သွားတယ်သူပြရပါလို့ဤလို့ဆိုတော့အဲ့ဒီသူ့ကမပြည့်ဘူးမှန်ပါဘူးဗျာသင်မဲ့တဲ့သူပြရမှာကတော့ပြည့်ပါဘူးဗျာတကယ်ကျေဘလို့သိုးပါသိုးပါဗျာပေါ်လာကြပေါ်ပါဗျာခိုင်းဒါဖြင့်ဒကာဓမ္မတို့ဩနာသေးပဲကလာပါလိမ့်မှန်ပါဗျာလက္ခဏာငါးပါးကဘာသစ္စာသိုးပါဗျာဩနာသေးကသိုးပါဗျာသူတို့ကခုမရှိရင်ပြည့်ပါဗျာခန္ဓာမရှိရင်လည်းဩနာသေးမရှိတာပဲလို့မှတ်လိုက်ကြပါတော်ကြမကြည့်အောင်ကျင့်တဲ့အကျင့်ကအဲမကင်ချပါလောက်လိုက်လို့ရှိရင်ဖြင့်ဒါဩနာစီလွတ်သွားတာပါဘုရားပင်မင်းနဲ့ဩဇာကွဲသွားသေတရားချင်းမဖြစ်တော့ပါဘူးအခုတော့ဖြင့်တရားဓမ္မတွေကဩဘယ်တော့များသေကြည့်မလို့မပြောတတ်ပါဘူးဆိုပြီးကလာပင်မင်းကလည်းဝန်ထဲရှိပြီးဒီကလာနေပြန်တော့အများကဆိုရင်ကြောက်ကြနေရတော့သောတာပတိတွေဘာတွေကအေးကြရဲ့မရှိပါဘူးဒီတော့ကလေးကမအေးရလေရင်ခန္ဓာကိုယ်ကလည်းသင်္မာကနီးနေနေပြီဆိုတော့နီးတာကိုလည်းအုံမှုကပြ။အိုတဲ့နေတော့ကလောင်ပြလိုက်တော့မနီးဘူးလား။နီးပါဘူး။နာမှုတွေတော့ကလောင်ပြလိုက်တော့သပိုနီး။သင်မှုတွေတော့ကလောင်ပြလိုက်တော့ခေါင်းထဲရောက်ပြောင်း။အမှန်တမ်းဆိုရဘူးလား။အဲ့ဒါကြောင့်သံဃာဓမ္မတို့တဲ့ဒီခန္ဓာဒီကားလို့ဆိုလို့ရှိရင်ဘယ်ဘုံဘယ်ဘဝဘယ်ဌာနမှာမတောင်းပါနဲ့ပြင်းမင်းပါတယ်လို့မှန်ပါဗျာတပည့်ကြဘယ်ဘုံဘယ်ဘဝဘယ်ဌာနမှာမတောင်းပါနဲ့ပြင်းမင်းပါတယ်အနာကင်းရှင်ပါကူဆိုပြီးကရှင်ပါကူခုရှာတွေ့ရဲ့မှန်ပါဗျာဟာအနာပေါက်နေတယ်မှန်ပါဗျာရှင်ပါကူပါဖြင့်အနာပေါက်နေတယ်
အနာမရှိတာနဲ့သေပါသူခင်ဗျားတို့အနာကင်းရှင်ပါဘူးဆိုသန်းတော်မသန်းဘူးလို့သူကပြောသေးတယ်ဒကာဓမ္မတို့သန်းတော်မသန်းဘူးရှင်ပါဘူးဘယ်ကြွားသွားတာသေပြီဘယ်နဲ့ကြောင့်ရှင်ပါဘူးသေပါလိမ့်တော့ဆိုသေမင်းနဲ့တူတူလာပြီလို့ဘယ်နဲ့ကြောင့်သေပါလိမ့်သေမင်းနဲ့တူတူလာပြီလို့သေဘောဝင်ရရှာတယ်အနာဝရှင်ပါဘူးတော့မကင်းတာဘယ်ရှာတွေ့မလဲရှင်ပါဘူးနားလျော်သွားတာကံကောင်းလို့မသိအနာကင်းရမင်းတို့လည်းခင်ဗျားတို့ကြောက်ပေါက်ကြတဲ့ခိုးတဲ့အောင်လို့ပါမဆိုးဘူးလားအဲဒါလေးကြည့်တော့ခင်ဗျားတို့ကသူများပြောကြံကြတဲ့အနာကင်းရှင်ပါကူလို့ဆိုတော့ပြောကြံကြတဲ့ခင်ဗျားတို့ကသဘောကျတယ်စင်းတဲ့ဒီတေသောကရှင်ပါကူမှနေတဲ့တေသောမပါဘူးလားဒါနဲ့ရှင်ပါကူအောင်လို့တည်းတေသောရှင်ပါကူနာအောင်လို့တည်းရှင်ပါကူတေအောင်လို့တည်းဘယ်အနာကင်းရမတေသောပါသဘောကျတယ်ဒါဖြင့်ဒကာဓမ္မတို့သူများပါးကလမ်းမဆုံးလိုက်ပါနဲ့ဆိုတဲ့စကားဒကာကျော်ပါလိုက်မမာလိုက်ရှင်းကြပြီနော်ရှင်းပါဗျာ။ဒါမေးဒါဖြင့်ဒကာဓမ္မတို့အခုပြီပြီတဲ့ဩနာသေးသေးကလာပါလိမ့်မယ်။နောက်ဆုံးတွေးလိုက်ဗျာ။တွေးလိုက်တဲ့အခါကျဩနာသေးအကြောင်းပြီးသွားပြီ။ကတ်သွားကြအောင်လို့ဒီကံငါးပါးပဲကလာပါလိမ့်မလဲလို့မေးတော့တဏှာကလာတဏှာငါးပါးပဲကလာပါလိမ့်မလဲဘာကြတဲ့တဏှာကဘာသစ္စာခန္ဓာကတဏှာနဲ့ခန္ဓာချုပ်ရင်ရှင်းနိုင်တဲ့ညာလေးကအေးဒီလိုသိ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 ဒီလိုသုံးကြရမှာกว่าတဲ့ဒီတိုင်းသုံးကသွားတဲ့ခါကြတော့မှနေရာကျနော်အဲ့ဒါကသုံးကရောသုံးတန်ရောမှကျင့်ပုံကိုနောက်ပိုင်းဟောပါလိမ့်မယ်ဘုရားဘာလို့ပါလိမ့်သုံးကပုံပฏิယောမှဖြောင်းပြန်သုံးတန်ရမယ်လို့ဘုရားဟောတယ်ဘုရားကနေရာကျကျပါဘုရားကောင်းပြီဒါဖြင့်ဒကာဓမ္မတို့သုံးကတတ်ပလားလို့မေးလိုက်ခန္ဓာငါးပါးဘယ်ကလာပါလိမ့်တဏှာတဏှာမရှိရင်အဲခန္ဓာမရှိရင်ခန္ဓာငါးပါးမရှိဘူးအဲ့ဒီမရှိအောင်ကျင့်တဲ့ကျင့်ဟာမဲ့ကတက်တာသဘောကျကောင်းပြီဒါဖြင့်မိစ္ဆာဆိုတော့ဒကာဓမ္မတို့ဩဒီတဏှာဘယ်ကလာပါလိမ့်မလဲဆိုတော့မေးဖို့မလိုဘူးဩဒီတဏှာဘယ်ကမှမလာဘူးဒကာဓမ္မတို့ဒီတဏှာဒီကလို့ဆိုရင်ခမည်းတော်ခန္ဓာတော်၎င်းခမည်းတော်ခန္ဓာငါးပါးတော်၎င်းသောမုတ်သာသမိခန္ဓာ၅ပါးသာ၎င်းပြည့်စည်ကြောင်းသာ၎င်းလာတာပဲဒီခန္ဓာ၅ပါးပဲကလာပါလိမ့်နော်ဘယ်ခင်ရမင်ရကြောင်းလာတာခင်ရမင်ရကြောင်းဒကာကျွေဒီတဏဘယ်ကလာပါလိမ့်အဲခင်ရမင်ရဆိုတာစကုသောတာခန္ဓာစုပ်ကကာယမနဒါတွေခင်ရတယ်နော်ကိုယ်မျိုးလုံးကိုယ်နာကိုယ်နှာခေါင်းကိုယ်လျာကိုယ်စိတ်တွေကိုအဲအတွင်းအာရဏ6ပါးကလာတာပြန်အာရဏကလည်းလာတာပဲကဘာကြတူတူပြောကြပါရဲ့ဆိုတော့မိမိခန္ဓာကလည်းလာပါဘူးပါသမိခန္ဓာကလည်းလာပါဘူးဩပစ္စည်းတွေကလည်းလာပါဘူးဩဒီတနာဘယ်ကများလာပါလိမ့်မလို့ခုလက်ပြန်ရှာလိုက်တဲ့အခါကျတော့မိမိခန္ဓာကလည်းလာပါသမိနဲ့ပစ္စည်းခန္ဓာကလာတယ်ဆိုတာသူမျိုးညာကမိပင်ကတွေခန္ဓာကရောလာပါဘူးဒါဖြင့်ဒဂရမတို့ဒီခင်ရမင်ရကိုချွတ်တို့ဒီခင်ရမင်ရကြောက်တဏှာလာတယ်ခင်ရမင်ရချုပ်သွားရင်ဒါကြောင့်ဝိပဿနာရှိမှတဏှာချုပ်တယ်ဝိပဿနာရှိမှဝိပဿနာမရှိရင်ဝိပဿနာဒီဘယ်ရှိမှတော့မေးတော့ခင်ရမင်ရပြည့်စုံရှိရတယ်ဩဒါကကျေပေါ်လာတယ်ဝိပဿနာဆိုတာဘယ်ရှိမှပါလိမ့်ခင်ရမင်ရရှုရတော့မယ်ဆိုတော့တခါကျတော့နားရရင်တော့ကန့်လန့်နေသွားပြီခင်ရမင်ရဆိုတာတပည့်တော်ကအရေးကြီးကြီးနေတာမှန်ပါဘူးခင်ရမင်ရဆိုတာအရေးကြီးပါဘုရားဘုရားကခင်ရမင်ရကိုဖြစ်ပြရှုရမယ်กว่าတော့ဟောတယ်ဘုရားကလည်းခင်ရမင်ရဖြစ်ပြရှုခင်ဗျားတို့ကလည်းအရေးကြီးကြီးကြီးမှန်ပါဘူးအရေးကြီးကြီးကြီးတော့တဏှာလာတယ်မလာဘူးလားတဏှာလာတော့နောက်ခန္ဓာမလာဘူးနောက်ခန္ဓာလာတော့နောက်ဥနာသိနေမတွေ့ရဘူးအဲ့ဒါခင်ရမင်ရကိုကြည့်မိခင်ရမင်ရကိုခင်မိလို့
ခင်စရာမင်းစရာကိုခင်ပြီးတော့ခင်စရာမင်းစရာကတခြားအကြောင်းတရားခင်တာကအကျိုးတရားအဲ့ဒီအကျိုးတရားလာပြီဆိုမှပြန်ဒီတဏှာကြောင့်ဒီဘက်ဘာဖြစ်မလဲခန္ဓာငါးပါးလဲဥနာတရားဩဒါဖြင့်ခင်ဗျားတို့ဒီဘယ်နဲ့ကြောင့်ခဏခဏဒီဥနာသေးကြီးနဲ့ဒကာဓမ္မတွေဟိုတေးများလို့ပဲဒကာဓမ္မတွေပြုံများကြတဲ့အခါအမနာဖြစ်လာတဲ့ဒါအမနာဖြစ်လာတဲ့ကျွမကိုသူတို့မင်္ဂလာခန္ဓာဆိုလို့ရှိရင်ဖြင့်ဒကာကျွေးဒီကြီးပါရောဒီတရုပ်ကြီးပွားတဲ့နေရာမှာရောဆိုလို့ရှိရင်အဖို့ဓာတ်ဟောင်းကိုလက်ဖွဲ့မင်္ဂလာခန္ဓာပါလက်ဖွဲ့မှန်နေတယ်သူကဒကာကျွေးလို့ဆိုရင်လက်ခံရမှာဟုတ်ပါဘူးလက်ခံရပါလားလက်ခံရပါသစ္စာမသိညာတော့လေသူတို့မှာတော့ဒဂရမတို့အမနာချက်ခင်တဲ့ချွေးမတယောက်မြတ်ဘုရားမိပါတွေဝတရားကြည်ပြင်းမဲ့ချွေးမတယောက်ရမယ်ဆိုလို့ရှိရင်ဖြင့်ဒဂသက်ဘာလက်ဖွဲ့ခေါင်းကိုလင်းငါရတန်း1000နန်း2000နန်းဒီလိုလက်ဖွဲ့လိမ့်ရှိသဘောကြဘယ်လိုយ៉ាងဒီလက်ဖွဲ့ဖွဲ့ရပါလိမ့်မလို့ဆိုတော့သူကအတက်မတက်ဘူးလားတက်ခေါင်းလည်းဖွဲ့ဒီပုဂ္ဂိုလ်လည်းခေါင်းလည်းလက်ဖွဲ့ဘယ်သူမှဒီလက်ဖွဲ့ကသူတော့ဝတ်စားသွားမှာပဲဆိုတော့သိကြတယ်ဒီမြင်လဲဝလဲစားတော့ပေါင်းနံသုံးသွားလုံးမဲ့ခေါင်းလာလဲဖွဲ့ထားတကကြွတဲ့မတဲ့ဘာဖြစ်လို့တေသောကပါတော့အိုအောင်အောင်ပြင်အောင်လုံးမဲ့တေသောကသူဝင်နဲ့မပါဘူးလားပါတော့ဒီဥစ္စာဒီဒီခေါင်းနဲ့ရောက်အောင်မလာမရောက်အောင်အဲ့ဒါတကကြွတေဥစ္စာဖွဲ့ကတဲ့တော့ခင်ဗျားတို့ကအမင်္ဂလာမင်းမင်္ဂလာဆောင်မြတ်ခင်ဗျားတို့ကခေါင်းမြလက်ဖွဲ့မယ်ဆိုပုံစံလေးတော့မလာခဲ့နဲ့ဒါတော့ဒီအောင်ဆိုးပါဆိုးပါပါဒီရောက်ကတော်သေးမတော်ဘူးလားတော်ပါဘူးဘယ်သူကမှန်လဲမှန်ပါဘူးဘာမှမှန်နေမှန်ပါဘူးဘာမှအတိတ်ရှိနေတာဟုတ်လားမှန်ပါဘူးသဘောပါမှန်ပါဘူးခင်ဗျာဖြင့်ဒကာရမတို့ဒီခင်ဗျားတို့ခင်ရမရကိုသာခင်မိမယ်ခင်မိရင်ပါလားမှန်ပါဘူးခင်တော့တဏှာလာတယ်တဏှာလာရင်ပါသေးရခန္ဓာငါးပါးဖြစ်လို့ရှိရင်ဘုရားသေးတော်ဘုရားသေးတော်လို့ရှိရင်ဖြင့်ခင်ဗျားတို့ဒီကားလို့ဆိုရင်ဖြင့်ခန္ဓာငါးပါးသာရကြံလို့ရှိရင်ဖြင့်ခေါင်းဆူတောင်းကြတာပဲခန္ဓာငါးပါးသာရကြံတဲ့ပုဂ္ဂိုလ်ဟာသေမင်းနဲ့ငါနဲ့တွေ့ပြီးကာလဘယ်လိုဒီခေါင်းနဲ့ဖွဲ့ပါမလဲမျောရံနဲ့အတူတူပဲမကြဘူးလားအဲခလောက်ဒကာတိတို့မှဆိုးရတယ်ဂိုင်းဒါဖြင့်ခင်ရမင်းရကြောင့်ပါလာကြတော့တဏှာလာလို့ဘာဖြစ်တယ်ခန္ဓာငါးပါးလာလို့ဘာဖြစ်ရအဲဒါဖြင့်ဒကာဓမ္မတို့ဒါဖယားမပွင့်ဒီလန်းစင်သွားပါဖယားမဝင်ရင်ခင်ရမင်းအားကြောင့်တဏှာတဏှာကြောင့်ခန္ဓာခန္ဓာကြောင့်ဩနာသိဖယားပွင့်ဒီလန်းစင်မသွားတာပဲဖယားမပွင့်ရင်ဖယားပွင့်တာတောင်သစ္စာမနာရသေးဒီလန်းစင်ပဲဖယားပွင့်တာတောင်သစ္စာမနာရသေးသစ္စာမာယာကြီးဒီခေါင်းနဲ့ဖွဲ့တယ်လည်းကြီးသွားတာပဲဒကာကျွေးရိပ်မိဗလားရိပ်မိပါဗျာဒါဖြင့်ဒကာကျွေးခေါင်းနဲ့ဥစားမကွဲကျင်သေးဘူးလားရိပ်မိပါဗျာဟုတ်ကဲ့လားဗျာငါသိရင်ခေါင်းကြီးကြီးလောက်ကြလို့ကြတော့မှားမင်းနဲ့နော်ခေါင်းနဲ့ဥစားကွဲတာဒီအကောင်းဆုံးပဲရိပ်မိဗလားဒါဖြင့်ခင်ရမင်းရကိုခင်ရမင်းရမဖြစ်အောင်ကြည့်ရတယ်သဘောကျခင်ရမင်းရကိုဒါဖြင့်ဒီကဏ္ဍကိုကြီးကိုအနိစ္စသဘောဒီကဏ္ဍ၅ပါးကြီးအာရဏ၁၂ပါးကြီးဒီကဲတူတူချင်းတော့ခန္ဓာ၅ပါးပဲဆိုကြပါစို့နော်လက်ရှိခန္ဓာ၅ပါးကြီးကိုဒကာရမတို့ဝေဒနာကြိုက်တဲ့ဘုရားဝေဒနာဖြစ်ဖြစ်ရှုဝေဒနာဖြစ်ဖြစ်ရှုဆိုတော့ဒကာရမတွေသိတဲ့အတိုင်းနဲ့ဒီရှားတဲ့မှာမက်ကင်လာတော့မှာမလာဘူးလားဝေဒနာလေးကလုံးဖြစ်ဖြစ်ရှုလိုက်တော့ဘာလာမလဲမကင်လာတော့ခဏဒီနားရှိတဲ့တဏှာသေးဘူးလားသေပါဘူးတဏှာသေးတော့တဏှာနောက်ကခန္ဓာရောသေပါဘူးဒီခန္ဓာမရှိဘဲနဲ့ခဏကတေဇောဓာတ်ဒီကောသေပါဘူးဥနာသေးတွေလာအောင်လားသေပါဘူးခိုင်းဒါဖြင့်ဒကာရမတို့ခင်ရမင်းရကိုတဲ့အနိစ္စဒုက္ခအနတ္တရောဂဘယတွေရှုရလိမ့်မယ်သေပါဘူးသဘောကျအဲဒီတော့ဒကာရမတို့ဝိပဿနာရှုမရှိဘဲနဲ့ဖြင့်ဒီတဏှာမသေးဒီတဏှာမသေးရင်ဒီခန္ဓာလာလိမ့်ဒီခန္ဓာလာရဲ့အိုနာသေးတွေနဲ့တွတ်တွတ်ဒီခေါင်းလက်ဖွက်ခံရတယ်မခံရပါဘူးလားအမှန်တရားကြောက်ကြမကောင်းဘူးလားဒါဒါဖြင့်ခင်ရမင်းရကိုပါလို့ရမယ်ဖြစ်ပြည့်ရှိပါလိမ့်မယ်ဆိုတာသိကြပါလားဒါဒါဖြင့်ဖြစ်ပြည့်ရှိပါလိမ့်မယ်ဆိုတော့တွတ်တွတ်ညံစွမ်းနဲ့
ရပါမလားလို့မေးကြည့်ပါဒကာဓမ္မတွေဟင်ကျွတ်တို့ဉာဏ်သွားနေဖြင့်ခင်ရမယဖြစ်ပြရှိရမယ်ဆိုတော့ပေါ်နိုင်ဖို့မြင်သေးရဲ့ခင်ရမယကိုကျွတ်တို့ကဖြစ်ပြရှိရမှာဝဲလို့ဩဘယ်သူနဲ့ခင်ရမယဖြစ်ပါမလဲလိုက်ချာတယ်ဘယ်သူနဲ့ခင်ရမယဖြစ်ပါမလဲလိုက်ချာမချာပဲဘူးလားเออแล้วแม้ขินยามัยาဖြစ်တော့ขินเนตนามราไปล่ะขินเนตนาล่ะยังขันธาก็มราไปล่ะขันธาก็ล่ะรู้ชื่อดกาธรรมတို့โอนาเตริก็นี้ป่ะนี้ป่ะนี้ป่ะอมตะจอกจะมากองล่ะถ้าอย่างดกาธรรมတို့พยาป่วนล่ะดาดิเบลุล่ะပြောล่ะเลยสรดกาจั่วซึ้งซะบ่เนาะอ๋อนี่ขินยามัยาหากว่าเด้งาเตติชาๆရှင်းပြပါมั้ยเด้พยาก็อนายัดไปအစင်းလည်းကောင်းပါလေကွာအနလည်းကောင်းပါလေအရသာလည်းကောင်းပါလေတို့တော့အစိတ်ပါတယ်ဟိအစင်းအနရတာကတော့ကောင်းပါလေအနငါးပါးအစင်းအနရတာတော့ကောင်းပါလေကွာတို့တော့မင်းတို့သေစေတတ်တဲ့အစိတ်ပါတယ်ခင်ရမယားထဲမှာဘာပါတဲ့ခင်ရမယားအစင်းအနအရသာနဲ့ပြည့်စုံတဲ့အရက်နဲ့တူတူကွာတို့တော့ဒီအရက်ဒီကားလို့ဆိုလို့ရှိရင်အစိတ်ပါတဲ့အရက်ဖြစ်နေတော့ကြောင့်မူးယုံနေမဟုတ်ဘူးသေဦးမှာတပည့်မူးယုံနေမဟုတ်ပါနဲ့ဟဲ့ခရဒီနာရပြောတယ်ဟေးတန်လျာခီးတယ်ဟေးတန်လျာခီးတယ်မင်းအောင်ခင်ရမယ်ရတွေကိုသွားမခင်နဲ့တော့အဲ့ဒါအစိမ့်နဲ့ရောထားတဲ့အရက်ကြီးသွားမကောင်းနဲ့သွားတော့လို့ရှင်မသေးတော်မလားဓမ္မသေတော်လို့သေရလိမ့်မကွာဘုရားဘုရားဟောတယ်အဲ့ဒါဝိပါဒနာရှိခိုင်းတယ်မသေးတော်လည်းမလားဓမ္မသေတော်လည်းသေရလိမ့်မယ်ဆိုတော့ဗာခိုင်းတာပါလေအဲဥပဒနာရှုခိုင်းတာဒီပုရုဇဉ်ကလည်းအငတ်တွေဖြစ်ပြီးဒီကရနေတော့ဒကာကျွေးနောက်ဘဝတုန်းကလည်းဒီလိုသစ္စာတွေမသိခဲ့တော့သာမယားတွေခင်လို့ဝပြီးတည်ခဲ့တာလားငတ်တည်ခဲ့တာလားငါကြောက်ဆရာကြီးပါလားဒါပြန်ရောက်တဲ့နေရာကျတော့တွေ့ရကြုံရကိုခင်လိုက်မလားမင်းလိုက်မလားလို့မေးရင်မနဲ့ဖြေကြတော့ဘာလို့အငတ်လက်ဆက်ကမတတ်ခဲ့လဲရောက်တဲ့နေရာခင်ဗျားတို့လည်းငဝသေးသလားလို့မေးပြန်တော့ဘာခင်ရဲ့တန်လားမင်းရဲ့တန်လားနဲ့ငါသေးတော့ဘုရားသခင်ကိုရမေကြီးကဟေးကံတရားခီးတယ်ငါသမားမင်းဟောဒီအရက်တွေတွေ့ပြန်ပြီခင်ရမယားတွေပေါ့ဗျာသွားမကောင်းနဲ့သောက်လို့ရှိရင်မင်းဒီခါသောက်လို့ရှိရင်ခဏဖြစ်မယ်ဖြစ်ပြီလေခဏဖြစ်ရင်ခန္ဓာငါးပါးရခန္ဓာငါးပါးရရင်ဥနာသေးအဲ့ဒါကြောင့်မင်းမသောက်နဲ့လို့ဘုရားသခင်ကိုရမေကြီးကဝိပဿနာရှုကြတယ်သေချာဟောပါတယ်ဘယ်လိုများဟောလိုက်ပါဝိပဿနာရှုကြလို့သေချာဟောတယ်နော်မတော့နေกว่าဆိုတော့ဥပဒနာရှုကြမသာယာနဲ့กว่าအပြည့်ရှုကြလို့ပြောတယ်မသာယာနဲ့กว่าအပြည့်ရှုကြလို့ပြောတာသေချာဗလားဒါရင်ဒါဖြင့်တခါကျေအပြည့်ရှုလိုက်လို့ရှိရင်တော့ဒီနေရာမှာတဏှာနေရာမှာမဲ့မလာဘူးလားတဏှာနေရာမှာမဲ့လာမယ်ဆိုတော့သေချာဗလားဒါရင်ဒါဖြင့်တခါဓမ္မတို့ဝိပဿနာရှုနည်းပဲသင်ရကြတော့ဝိပဿနာရှုလိုက်လို့ရှိရင်တဏှာသေးတဏှာသေးရင်ခန္ဓာရောခန္ဓာသေးရင်အိုနာသေးလားမလား gain ဒါဖြင့်ခန္ဓာ၅ပါးဝိပဿနာရှုမှသာလင်းတဲ့အစိတ်ကိုမတော့ပြတဲ့အခြေအနေရောက်ပါလေဒါဖြင့်ဒကာဓမ္မတို့ဝိပဿနာရှုမဲ့ကြံတော့ဒကာဓမ္မတွေသင်ပေးရဘယ်လိုသင်ရပါလဲလို့မေးလို့ရှိရင်ဟေးဝိပဿနာဆိုတာမတော့ပြအောင်လုပ်တာနော်အရက်နဲ့ရောတာဒီမတော့ပြအောင်လုပ်တာဒါဖြင့်ဒကာဓမ္မတို့ခမရတို့သံဃာမလဲစိတ်ကလေးတွေလည်းရှိပါတယ်ဝေဒနာလေးတွေရောရှိပါတယ်အဲစိတ်တွေလည်းရှိတယ်ဝေဒနာလေးတွေလည်းကုန်ရှိပြီးဒကာရနေတာကိုဒကာဓမ္မတွေကရှင်းစွာဘာလို့အောင်တော့လို့မေးတော့ဒီဒကာဓမ္မတွေကတော့ယင်ပြီးသားဖြစ်နေတဲ့တွေ့ပေါ်ရာကိုအဲဒုက္ခသစ္စာလေးတွေပါလားလို့ရှုပါရရတဲ့နေရာပါသစ္စာရှုမနာနာတဲ့နေရာပါသစ္စာကောင်းကောင်းတဲ့နေရာအကုန်ဝိပရိနာမလက္ခဏာဒုက္ခသစ္စာနဲ့ကြည်သွားအဲရောဝေဒနာလာတဲ့ဒုက္ခသစ္စာစိတ်လာတဲ့ဒုက္ခသစ္စာလာခြင်းဟာလာဖို့ဗျာလာခြင်းဟာလာသစ္စာဓမ္မတဲ့အကုန်ဝင်သွားရတာပဲဒီသစ္စာဆိုတဲ့ဓမ္မနုပဒနာတဲ့အကုန်ဝင်သွားတဲ့အတွက်ဝေဒနာလာလည်းဖြစ်ဖြစ်ရှုသိလားလေရုပ်ကလေးတွေလားဗျာအဲ့တော့ဟိုးတဲ့ဖြစ်ပြရှုဆိုတာတခြားမဟုတ်ပါဘူးဒကာဓမ္မတို့ဘုန်းကြီးရှင်းပြီးပြောကြတာကကိုယ်ကလည်းဒကာဓမ္မတို့ဖောက်ပြန်တာလေ
san da le kwe da ba na yang phao pyan ya da lo khaya so kwe ni ye ma da ne san nyin da di ka phyin kwe le kha ma eh da ga da ma lo ma kwe chin da tbo shi lo bo ma kwe chin da vedana bo u la eh ma kwe chin da vedana bo da di dukkha tissa tbo ja kwe le pyan da le de kwe le vedana bo u la kha da phyin ma kwe chin da le san vedana bo de kwe da le ကိုယ်ရတယ်ကိုယ်ရတယ်အဲကိုယ်ရနာလဲဒုက္ခသစ္စာဆောင်းဝေဒနာလဲဒါဖြင့်ဒကာသမားတို့ကဏအဖယ်ကြီးရဖို့ပြောင်းပြောင်းဘယ်သစ္စာတွေပါလဲဘယ်စိတ်ပေါ်ပေါ်ဘယ်ဝေဒနာပေါ်ပေါ်ဒုက္ခသစ္စာကြီးပဲဆိုတာသိကြလားဒါဖြင့်ဒကာသမားတို့ဒီခန္ဓာကြီးကအမြဲတမ်းရောဂတော်တစ်လုံးနဲ့ရှိပါဘုရားဩယောဂကြီးပါလားကိုယ်ပြန်လဲ ကိုယ်နေရာနေဆန့်ကျင်မြန်တော့ယောဂယောဂတော်ဆိုတာဟုတ်သားတယ်ဆန့်နေရာနေကိုယ်ကျင်မြန်တော့ဟုတ်ပါဘူးအဲထိုင်းနေရာနေရွှေ့ကျင်မြန်တော့ယောဂတော်ဆိုတာဟုတ်သားပဲယောဂကြီးဖြစ်ဖြစ်နေတာပဲသဘောကျဒါဖြင့်တရားဓမ္မတို့ဒီယောဂဟူလေးပါသစ္စာတော့အဲယောဂတော်နဲ့ရေပဲ့နေပါတဲ့ဒါဖြင့်တရားဓမ္မတို့ခန္ဓာကိုယ်ပြောင်းလဲထွယ်တိုင်းရှူတိုင်းစိုက်တိုင်း စိတ်တွေပေါ်တိုင်းပေါ်တိုင်းဝေးနာတွေပေါ်တိုင်းပေါ်တိုင်းဘာဖြစ်ကြတာတော့မေးရမနဲ့ဖြေပါမယ်ဒုက္ခသစ္စာလေးပဲဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုတာယောဂလေးပဲဒုက္ခသစ္စာဆိုတာဘာပါလိမ့်ယောဂလေးပဲဆိုတာသိကြပါအဲ့တော့ဝေးတာလည်းပါကွေးရောနာပြန်တော့ဆံပြန်တော့အင်းထိုင်ပြန်တော့ထပြန်တော့အင်းထပြန်လည်းထရယောဂလည်းထရ ဘောကြထားတဲ့ယောဂလည်းဒီနေရာတွေယောဂဖြစ်ပြီးယောဂကလည်းဖြစ်ပြအလုံးစုံဖြစ်ပြမှာသဗ္ဗေသင်္ခါရဒုက္ခလို့မလားဘူးလားအဲဒီသဗ္ဗေသင်္ခါရဒုက္ခကြောင့်ဘုရားကဟေးဒါဒီကမင်းတို့ခန္ဓာကိုယ်ကြီးကိုရောဂါလို့ရှုလိုက်သမှဆိုတော့တောက်ဖြစ်ခင်ဖြစ်သေးရဲ့မလားဘူးအရင်ကယောဂထားတယ်လို့ယောဂဖြစ်လိမ့်မယ်ဆိုတော့တောက်ဖြစ်သေးရဲ့အဲမတောက်ဖြစ်လို့ရှိရင်ဖြင့်ဘုန်းကြီးတို့တရား
နောက်ကလာမလာပဲနဲ့ဥနာသေးပါပါဩဒါပြန်အသေးရုပ်ပါလားဘယ်လိုဆိုကြဒကာရမတို့ယောဂလို့ရှိရင်ဘာဖြစ်ပါလိမ့်လို့ဒါကြောင့်ဒီခန္ဓာ၅ပါးကြီးကိုဒကာကျွယ်တို့ဖြစ်ပြက်ကဖြစ်တာကြီးပြက်တာကြီးကဒုက္ခသစ္စာကြီးမှတ်ပါဖြစ်ဒုက္ခပြက်ဒုက္ခကြီးပဲမဟုတ်လားဖြစ်တာလည်းပါသစ္စာအဲပြက်တာလည်းအေးဒုက္ခမလို့ဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဒုက္ခနေဥပ္ပဇ္ဇမာနနေဥပ္ပဇ္ဇတိခမရတို့သာသာလည်းမှဒုက္ခဖြစ်တယ်ရဲ့ဒုက္ခချုပ်တယ်ရဲ့ဓမ္မတော်ဘာမှမရှိဘူးဆိုတော့သိကြပါလားဒါပြန်ခန္ဓာကိုယ်ထဲမှာတခါတည်းထိုင်ကြည့်ပြီးစောင့်ကြည့်နေဘယ်နေရာကဒုက္ခပေါ်လာတယ်ဘယ်နေရာကတရားဓုပေါ်လာတယ်ကြည့်နေဘယ်နေရာရသလိုဒီနေရာကနာသလိုဟိုနေရာကအိုက်သလိုဒီနေရာကတောင့်သလိုဟိုနေရာကတင်းသလိုလာလို့ရှိရင်ဒါယောဂတွေပဲယောဂတွေပဲယောဂဒုက္ခသစ္စာတွေပဲယောဂတွေပဲယောဂတွေပဲလို့မဲ့ခင်၅ပါးနဲ့ရှုပေးပါရှုလိုက်တဲ့အခါကျတော့ယောဂကဒုက္ခသစ္စာရှုတာကမဲ့ခင်သစ္စာသိတာကအဲဟုတ်ပါခန္ဓာနဲ့ကွာဇာတိစရာမရဏမလာတာကအဲဒီတော့သစ္စာဆိုင်အောင်ရှုသွားပြန်တော့လေဒကာဓမ္မတို့တန်တရားစကံပတ်တယ်ဆိုတာမပေါ်လာသေးဘူးလားတန်တရားစကံကတန်တရားစကံကဆိုတာဒကာပစ်ဘာပါလိမ့်မလို့ဆိုယောဂလို့ရှုနေမှသတ်ပြီတန်တရားစကံကဆိုတာဘာပါလိမ့်ဒါပြန်ခန္ဓာကိုယ်ထဲမှာလေတဲ့ဘယ်ချင်းဆိုရောဂတော့ဆိုတဲ့အချိန်ဘာလို့ပေါ်လာလဲယောဂထတာကြီးမှာစာကျင်တာလေးပေါ်လာရင်ဟုတ်ပါဘူးအင်းဒါလည်းယောဂတော့လို့ရှုလိုက်အိတ်ရှင်လည်းစိတ်လေးပေါ်လာရင်အိတ်ရှင်လည်းယောဂထလာတာပဲ။သွားကျင်တဲ့ဝေဒနာသွားကျင်တဲ့သဘောလေးပေါ်လာရင်ရောထိုင်ကျင်တဲ့သဘောလေးပေါ်လာရင်ဝေးကျင်တဲ့သဘောလေးပေါ်လာရင်အဲ့ဒီပေါ်တဲ့သဘောလေးစိတ်တွေရှောက်ရှုသဘောလေးရှောက်ပြီးရုပ်တွေရှုမနေနဲ့စိတ်ကလေးတွေပေါ်လာတဲ့သဘောစိတ်ကလေးတွေရှောက်ရှုအဲ့ဒီကတော့ရှောက်ရှုတဲ့အခါကျတော့ယောဂကဘာသစ္စာအဲယောဂရှင်မသိတာကမက္ခသစ္စာရတဲ့ခါကျတော့မဲ့တိကိလေသာတတ်မသတ်ဒါပြန်ခေါင်းကအရက်နဲ့အစိမ့်နဲ့ရောထားတဲ့အရက်တောင်းမိသေးရဲ့မတောင်းမိတော့တဏှာကမချုပ်လားတဏှာချုပ်တော့ခန္ဓာကခန္ဓာချုပ်တော့ဇာတိကရမရဏကအဲ့ဒါမတောင်းတဲ့ပုဂ္ဂိုလ်မှာတော့ဖြင့်
သစ္စာသိလို့မတော့တဲ့ပုဂ္ဂိုလ်မှာဖြင့်ဒကာရမတို့တန်မြာစခန်းတတ်ပါလေဒကာကျော်ပါပါလေတော့တဲ့ပုဂ္ဂိုလ်ကြတော့တန်မြာစခန်းတတ်ပါမလားသဘောပါကြဒါဖြင့်ဒကာရမတို့ဝိပဿနာရှုနေကဖြင့်ရှုစွာခင်ဗျားတို့အိမ်ရောက်လို့ရှင်ထိုင်လိုက်တာပေါ့ထိုင်လိုက်ရောထိုင်လိုက်ပြီးကြတော့အာနာပါနလှုပ်ခြင်းတဲ့ပုဂ္ဂိုလ်ကလှုပ်တာပေါ့လေအမလို့ခြင်းမှုပြရပြီးတော့အာနာပါနကိုရှေ့ဥစွာမူကိုမတည်ခြင်းမူမူကိုမတည်ခြင်းတော့အာနာပါနမမဖဲနဲ့တခါတခါကိုစောင့်ကြည့်နေတဘောကြဘာလို့ရမလဲခန္ဓာကိုစောင့်ကြည့်နေပါတဘောကြခန္ဓာကိုစောင့်ကြည့်နေပါဆိုတာလဲမိလိနာပညာရလားကြားများသည်သားကောင်ဖမ်းတယ်ဆိုတော့ပြေးလိုက်သလားစောင့်ဖမ်းသလားเอ้ยยัตถาภิดิบิกောนามะโลมิลินาปัญญาก็ลาบาได้แก่ล่ะเพียงอานาปานะไม่ลุกขึ้นมาอูพะยาพี่တော့อานาปานะลุกขึ้นได้จาบาพี่ไม่ลุกบ่าวဆိုเลยရှင်ဖြင့်ဒီနေ့นี้တစ်မျိုးပဲဒကာရမတွေပြလိုက်တယ်စောင့်နေဒကာရမမှန်လေးရှူပြီးဒကာရရှူတာလည်းမပြီးမဆိုင်နဲ့ရှိုက်တယ်လည်းကြီးမဆိုင်ပဲနဲ့စောင့်နေစောင့်နေတဲ့အခါကျတော့ခန္ဓာကိုယ်ကကိုယ်နေရာကနာသလိုမလားနာပါဘူး။အဲနာတဲ့နေရာကြီးယောဂတော့ရှုလိုက်နာပါဘူး။ကိုယ်နေရာကြီးအောင့်သလိုလိုလိုက်ရင်နော်ယောဂတော့လို့ရှင်းလိုက်။သဘောကျ။ကိုယ်နေရာအဆက်သလိုလိုလိုက်ရင်နော်ယောဂတော့လို့ရှင်းလိုက်ပါတဲ့။စိတ်ကူးလေးတစ်မျိုးပေါ်လိုက်ရင်လဲ။ယောဂတော့လို့ရှင်းပြင်းနော်။အဲဒီလေတို့နေရာတိုင်းစောင့်ကြည့်တဲ့အခါကျတော့ဒကာရဒကာရမတွေဒီယောဂတွေအပြည့်မလားဘူး။ညာတော့တကူလုံးကိုအသွားချရရမရှိအောင်ပဲဖြတ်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 နဲ့နာရလည်းမဟုတ်ဘူးကျင်နာလည်းမဟုတ်ဘူးရေဘက်ပမာကိုခန္ဓာကြီးဖြတ်ဖြတ်ဖြတ်နဲ့မလားဘူးလား။နာလို့ရှိရင်ဟောတော့ယောဂတော့ဆိုတဲ့ယောဂတွေတကူလုံးဖြစ်နေပါဘောလားလို့မသိနိုင်ဘူးလား။အဲ့ဒါယောဂတော့ယောဂတော့နဲ့လားရှုနေယောဂယောဂယောဂတွေပါလားယောဂတွေပါလားယောဂဒုက္ခသစ္စာတွေပါလားယောဂဒုက္ခသစ္စာတွေပါလားလို့ရှုပေးပါ။ဘယ်လိုရှုပေးရမလဲ။ဒါကစောင့်ရှုတဲ့နည်းနော်။မှန်ပါဗျာ။ဒါကစောင့်ရှုတဲ့နည်းတဲ့ဒါပါဒကာဓမ္မတွေဒါဘယ်နည်းပါလဲ။စောင့်ရှုတဲ့ကြားများလို့သားကောင်စောင့်ဖမ်းတဲ့နည်း။မှန်ပါဗျာ။ကြားများလို့သားကောင်ကိုစောင့်ဖမ်းတဲ့နည်းဆိုတာသိကြပါလား။အဲ့ဒီကဲဆိုစောင့်ပြီးဒီကရဖမ်းတော့ဘုရားနာဒီနီယာကိုက်ဒီနီယာကဲဟိုစိတ်ကလေးပေါ်လာဟိုငိုက်ရှင်တဲ့စိတ်ကလေးကုမအသက်ပေါ်လာအသက်ပေါ်လာဟူဒီစောင့်ဟာအသက်ပေါ်လာဟူဒီအဲစောင့်နေတာကပတိဝရိယသမารီဖမ်းတာကသမာဓိတိသမာသင်္ကပ္ပပညာကဖမ်းတယ်ဒါဖြင့်သမာဓိနဲ့စောင့်ပြီးပညာနဲ့ဖမ်းပြီသဘောကျလားဘာနဲ့စောင့်ဘာနဲ့ဖမ်းပါလဲလောက်ကြည့်ဒီနေ့ညလောက်ကြည့်ဒီနေ့ဖြစ်စီမယ်သမာဓိကစောင့်သမာပညာကဒါဖြင့်စောင့်ဖမ်းပါသဘောကျဘယ်လိုလုပ်ရမလဲစောင့်ဖမ်းနဲ့ခန္ဓာကိုယ်ကြီးကိုရှုနေတိုင်းရှုဆိုင်နေတိုင်းဆိုင်ပြီးခန္ဓာကိုယ်ထဲမှာအထူးပေါ်လာတာဟူသေးကိုလက်မလို့သိနေဝေဒနာပေါ်လဲလက်မလို့သိနေနော်အဲဖောက်ပြန်လာပြီပေါ်လာတိုင်းပေါ်လာတိုင်းလည်းမလို့စီတော့တခါသိရတာဘာလို့ဖြစ်နေပါလဲ။အဲစောင့်ဖမ်းတဲ့နေဆိုတော့ဩဒါဖြင့်စောင့်ဖမ်းတော့ဒီထဲမှာငါဘာနဲ့စောင့်နေတာ우။အဲတော့စောင့်နေတော့ဖမ်းလို့အဖမ်းခံရတဲ့ကယောဂဖမ်းတဲ့ညာကပညာ။သဘောကျ။ဒါဖြင့်ယောဂကိုပညာနဲ့ကုနေတာ။ယောဂကိုပညာနဲ့ကုယောဂပညာနဲ့ကုနေတော့နောက်ယောဂတိုးတယ်လို့လာသေးတယ်။အင်းနောက်တဏမလာတာယောဂမတိုးတာ။တဏမလာရင်ခန္ဓာဟောလာသေးတယ်။ခန္ဓာမလာလို့ချင်းယောဂကဲကြီးကိုမပြောက်သေးဘူးလား။ခန္ဓာကြီးမှာဇာတိကရမရဏဇေယျပြာတိမရဏလာမှာကိုဗျာ။အခုလာရရှိသေးရဲ့။ဟောတာဖြင့်တို့ဒီစောင့်ဖမ်းနေတာဘာလို့လဲလို့ပါလိမ့်မလို့ဆိုစောင့်တာကသမာဓိဖမ်းတာကပညာ။စောင့်တာကသမာဓိဖမ်းတာကပညာ။ဒါဖြင့်အဲ့ဒါတိတုကအဲယုဂနန္ဒာနီသမာဓိနဲ့ပညာတွဲလွတ်တာပါလားယောဂရှိတဲ့ရှင်ကိုသဘောကျလားယောဂရှိတဲ့ရှင်ကိုတွဲလွတ်တာနော်သဘောပါဒါဖြင့်တရားဓမ္မတွေယနေ့ဘာလို့ကြာမှာပါလဲစောင့်တာကဘာပါလဲဖမ်းတာကအဲသမာဓိကလည်းစောင့်လို့မတတ်နိုင်ငယ်မဖမ်းတော့မဖမ်းနိုင်ပ
ပညာကမှအနိစ္စဒုက္ခအနတ္တကိုမရောက်ဖမ်းနိုင်ဘူး။ယောဂမရောက်ဖမ်းနိုင်တာရဲ့တော်လေးတွေကယောဂမရောက်ဖမ်းနိုင်တာကလည်းပညာသမာဓိဋ္ဌိနဲ့သမာသင်္ကပ္ပကမရောက်ဖမ်းနိုင်ဘူး။ဒါဖြင့်စောင့်ဖမ်းတဲ့လောက်ပါတကယ်ကြွေလုတ်ကြည်စမ်းသိသိချာချာမိမဲ့အလုတ်ဖဲဆိုတာသဘောကျ။ဒါဖြင့်ခန္ဓာကိုယ်ထဲမှာစောင့်ပြီးဒီကရနေတော့လာရင်တော့မလွတ်တမ်းဖမ်းသဘောကျဒါကြောင့်ဝေဒနာလေးကခုနရာအရာကလေးခုနရာကနာကလေးလာလိမ့်မဗျာအဲ့ဒါတကားပြတော့ဘယ်နှလုံးမလဲစောင့်တာကဘာလဲဖမ်းတာကအဲစောင့်မှာမစောင့်လို့ရှင်ပြန်ဖမ်းဆိုတာမဖြစ်နိုင်ဘူးဒါပြန်ဥပဒနာအလုပ်ဆိုတာဘာလို့ပါလိမ့်မလို့မေးတဲ့အခါစောင့်ဖမ်းတဲ့အလုပ်ဝေဒနာလည်းဖြစ်တဲ့ဝေဒနာလာလာစိတ်လာလာလာခြင်းလာလာယောဂဟူသောဖြစ်နေတာစောင့်ဖမ်းငါကယောဂလေးတွေပဲဆိုပြီးယောဂလို့တော့သိအောင်လုပ်နေတယ်သိအောင်လုပ်တော့ဒကာဓမ္မတို့သိအောင်လုပ်တယ်ဆိုတဲ့သဘောတည်းကားလို့ရှင်ဖြစ်ပြမိတာပဲသိအောင်လုပ်တာကြီးဖြစ်ပြမိတာဖြစ်ပြမိတာပဲဆိုတဲ့သဘောကြဒါဖြင့်ဖြစ်ပြကအိဋ္ဌာမိတာကဖြစ်ပြကအိဋ္ဌာသိတာကကဲဒါပြန်တရားဓမ္မတော့ဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာအင်းဖြစ်ပြသမ ्या ဟာသင်္ခါရတရားတဲ့ဘာသစ္စာတဲ့ဒုက္ခသစ္စာသဘောကျဖြစ်ပြသမ ्या ဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာဒါပြန်ခမရတို့ဒါယောဂဆိုတာဒုက္ခသစ္စာကိုဆိုပါတယ်ဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာသဘောကျကဲဆိုသားမှာဘယ်နဲ့တော်ပြီတော်ပြီဖြစ်ပြမြသင်္ခါရဒုက္ခသစ္စာဩဒါဒုက္ခမြင်နေတာပါလားဖြစ်ပြမြသင်္ခါရတွေပါပါလိမ့်အဲမြင်နေတာကမက်ကပဲဖြစ်ပြမြသင်္ခါရကဒုက္ခသစ္စာမြင်နေတာကအဲအရင်တော့ကတော့ဘယ်နဲ့ဖြစ်နေတော့ဖြစ်ပြမြဝင်ငါကောင်ခင်ခင်မဲ့မှုတွေရအရင်တော့ဖြစ်ပြနေတာမှာငါခင်းနေတာအဲ့ဒါကြတော့သမှုတွေရသစ္စာဖြစ်နေဒိဋ္ဌိဒိဋ္ဌိသမှုတွေရဖြစ်နေဖြစ်ပြမှုတွင်ငါကောင်ခင်ခင်မဲ့မှုတွေရဖြစ်ပြမှုတွင်ဖြစ်ပြမှုကိုငါကောင်ခင်ခင်မဲ့မှုတွေရဖြစ်ပြမှုတွင်ငါကောင်ခင်သဘောကျဖြစ်ပြတယ်ကိုငါပဲသူပဲခင်နေသမှုတွေရသစ္စာဖြစ်ပြကွာရင်းမိကြလားဖြစ်ပြကိုငါခင်နေသဘောကျဒါဖြင့်တရားဓမ္မတော့ယုံနာအာလုံးချုပ်ပြတ်သုံးချုပ်ဆုံးနိဗ္ဗာန်မှာဖြစ်တဲ့သမားတွေယုံနာတွေကအကုန်ချုပ်သွားလို့ရှိရင်အဲ့ဒါနိဗ္ဗာန်ဝင်တယ်လို့တော့မှတ်လိုက်ပါဘုရားတဘောကျအဲ့တော့ဟိုးတဲ့ဖြစ်တဲ့သမားတွေကိုခမားတို့ချုပ်ဆုံးအောင်ရှုနိုင်ကြလို့ရှိရင်ဖြင့်ဒါနိဗ္ဗာန်ပါပဲဘုရားယောဂကုံရင်ပဲလဲဆိုကြဘုရားဒါယောဂကုံကခန္ဓာကျန်ရဲ့ဘုရားသဘောပါကြ။ဒါဖြင့်ဒကာရမတို့ဒီဥစ္စာဖြစ်ပြခြင်းသင်္ခါရဒုက္ခသစ္စာကြီးရှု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 ပြီးဩဖြစ်ပြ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 လို့ရှုပေးပါ။ရှုရတာနေပြီးဒီကရရှုပါများပြီးလာတဲ့ခါကျတော့ဖြစ်ပြဆိုတာတခြားလောင်းမင်းနေတယ်။ကိုယ်ခန္ဓာကိုယ်ကြီးဇာတိဇရာမရဏလောင်ပြီးသေဘောဝင်နေတာတွေကိုယ်ကြီးနေရတာပါလားလို့ဆိုပြီးမုန်းမလာဘူး။ဟုတ်ပါဘူး။ကိုယ်သေဘောကိုယ်ကြီးရတာဘယ်နဲ့နေ။ကိုယ်သေဘောကိုယ်ကြီးရတာအဲမုန်းတဲ့အခါကျတော့နိဗ္ဗိဏညာတက်လာတယ်။အရင်ဖြစ်ဖြစ်နေတဲ့ကယထာဘုဒ္ဓညာကိုယ်သေးတာတွေကိုမြင်တော့မုန်းလာတဲ့ဟာနိဗ္ဗိဏညာတက်လာတယ်ဆိုတာသဘောကျ။အဲဒီနိဗ္ဗိဏညာတက်လာလို့မလျှော့လိုက်ပါနဲ့စောင့်တယ်လို့ကိုမလျှော့နဲ့။အဲပေါ်လာပြီပေါ်လာတာကိုသာညင်းငွေနေပေါ်လာတာကိုပေါ်တဲ့ယောဂကိုသာညင်းငွေနေပါပေါ်တဲ့ယောဂကိုသာညင်းငွေနေပါလို့ဆရာဘုန်းကြီးကမှားလိုက်။မှားလိုက်တဲ့အချိန်ဒီကရမတွေကကြိုးစားလို့ရှင်းပြန်နောက်ဆက်ပြီးကြလားဩရှင်းတော့ကတော့သူများသေးတာကကိုမြင်မှုတယ်သူများသေးလို့ကိုယ်ဒုက္ခပဲသိကောင်းသူများသေးတဲ့ဒုက္ခကမြင်မှုတယ်ကိုသေးတဲ့ဒုက္ခမြင်မှုရလားအဲအခုတော့ဖြစ်တဲ့ကဓမ္မတို့သူများသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခကြီးမြင်ရလားအဲဘုရားကနေပြီးကြလားဒုက္ခကိုပိုက်ချပါလားအဲသူများသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခပါဗျာကိုယ်သေးတဲ့ဒုက္ခကိုမြင်ရတဲ့ခါကြလို့ရှင်ဖြင့်ငကိုယ်တော့ကလူ့ဘဝဆူတောင်းနေတာဒီအဲအသက်တွေအသက်ရာကျော်ရှည်ပြီးဒီကလာနေရမလားတော့အောင်းနေတယ်အခုတော့ဖြင့်ခဏခဏသေးတဲ့လူ့ဘဝပါလားဆိုတာပေါ်လာပါဗျာ
ဘယ်လိုပေါ်လာပါလဲခဏခဏသေးတဲ့လူဘဝဆိုတာပေါ်လာတဲ့ခါကျတော့အသေးဒုက္ခသစ္စာအဲဒီတဲ့ကြီးတဲ့ဒုက္ခရှိသေးရဲ့ဒုက္ခဟာအိမ်မြပဲဆိုတာဘာသဘောကျပြီးတဲ့လွန်တဲ့ဒုက္ခရောအသေးဒုက္ခတဲ့ကြီးတဲ့ဒုက္ခသိရှိသေးရဲ့ဒါဖြင့်အသေးကဒုက္ခသစ္စာလို့လည်းပိုင်းခြားလိုက်ပါဖြတ်ဆိုဒီကခန္ဓာ၅ပါးအကုန်ပြောက်ခန္ဓာ၅ပါးအကုန်ပြောက်သွားတဲ့ခါကျတော့ဒုက္ခတွေပြောက်သွားတယ်ဓမ္မတို့ဘာတွေပြောက်သွားလဲအဲဒုက္ခတွေပြောက်တာကနိရောဓရောက်တာဒုက္ခပြောက်တာကနိရောဓအဲနိဗ္ဗာန်ပေါ်တာပေါ့ဗျာအဲဒုက္ခပြောက်မှန်သိတာကမဂ္ဂသစ္စာအစ်စ်ပေါ်လာတယ်မဂ္ဂ7ပါးအရင်9ပါး7ပါးဖြစ်လားသီလမဂ္ဂ3ပါးတိုးလား7ပါးဖြစ်သေးဘူးလားဒီဘက်ကဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တဆိုတဲ့ပေဆုံးတရားတွေကိုရှိသေးရဲ့သေးဆုံးတရားမှမရှိဘဲနဲ့သေးစရာထယ်တွေပေါ်အောင်လားဒါပြန်သေးဆုံးတရားချုပ်တာကသမှုတရားချုပ်တာသေးစရာထယ်မပေါ်တာကအနုပါရိသေသနိဗ္ဗာန်ဒီဘက်ကချုပ်တာကခန္ဓာရှိရနဲ့မြင်ရသောကြောင့်သောက်ပါရိသေသနိဗ္ဗာန်ဒီဘက်ကသေမခန္ဓာတွေချုပ်ငြိမ်းပြီးတကလားမလာတာကအနုပါရိသေသနိဗ္ဗာန်ဒါကြောင့်စောင့်ကြည့်ပြီးတကလားညံ၃ရက်နဲ့တက်လို့ရှိရင်မဲ့မရမရှိပါဘူးသဘောပါကြ gain ရင်းနေဒီရင်တော်ကြ